ြံတွင်တော့လူသားစမြဲပေါ့ရှေ့ကကျွန်တော်ကရှာဖုံးကတော့တင်းဆိုတာသူ့တန်ကောင်းပြီသားဒါအတန်းဝင့်နေတော့လေအကြမ်းမကောင်းမယ်နော်ဆိုတော့ကျွန်တော်တို့တိုင်းပြည်နိုင်ငံမှာလဲဒီလိုမိုက်ခရိုဖုန်းလေးပြောင်းတယ်လို့ပေါ့မိုက်ခရိုဖုန်းလေးတစ်လုံးကနေပြီးတော့နောက်တစ်လုံးကိုပြောင်းလိုက်တယ်အတန်ပိုချီသွားတယ်ဒါမျိုးလေးကျွန်တော်တို့ပြောင်းလဲပါတယ်ဒါပေမဲ့ကျွန်တော်တိုင်းပြည်မှာတော့မိုက်ခရိုဖုန်းကလက်တယောက်လက်ကနေတစ်ယောက်ကိုပြောင်းသွားတယ်အတန်တဖြည်းဖြည်းပိုဝါးသွားတယ်နောက်ဆုံးကျတော့အတန်ပြောင်းမဲ့အချိန်မျိုးရောက်တယ်အဲ့တော့ကျွန်တော်တို့နိုင်ငံကနေပြီးတော့အဝေးဝင်ရောက်နေတဲ့မိတ်ဆွေများကိုတိုင်းပြည်ကိုနိုင်ငံအကြောင်းတော့စိတ်ဝင်စားနေသိရှိကြမှာပါဒီကိုရောက်လာတဲ့အကြောင်းရင်းကမြန်မာနိုင်ငံမှာစာပေသမားတွေအနေနဲ့တတ်နိုင်သမျှတတ်ဆွမ်းသမျှပြည်သူလူထုဘက်ကရည်တည်ပြီးတော့အလုပ်လုပ်ကြတယ်ဆိုတော့မှတ်ချက်နဲ့ကျွန်တော်တို့ကိုဖိတ်ကြားတယ်လို့ယူဆပါတယ်ဒါဆိုရင်အမေရိကကိုရောက်ပါစေတော့ရေလို့ပြောခဲ့ဆိုခဲ့လုပ်ခဲ့ရည်ရွယ်ခဲ့တာမျိုးမရှိပါဘူးကိုတိုင်းမျိုးကိုနိုင်ငံမှာလုပ်တဲ့လုပ်ခဲ့တဲ့အချိန်အရာကိုတတ်နိုင်တယ်များကိုထားနိုင်တယ်ခုံဆွားနဲ့ထမ်းချမ်းသာလည်းဖြစ်ပါတယ်ကိုကူကူဘာကောင်းရဲ့ညာကောင်းရဲ့လို့တတ်မှတ်မထားတဲ့အတွက်အင်မတန်စိတ်ချမ်းသာပါတယ်ဒါပေမဲ့ပြည်သူလူထုကချစ်ခင်ကြတယ်အဝေးရောက်မိတ်ဆွေများကလည်းအသိမှတ်ပြုလေ့စားကြတယ်ဒီအပေါ်မှာကျွန်တော်တို့ပို့ပြီးတော့ခွန်အားဖြစ်ပါတယ်တိုင်းပြည်နိုင်ငံအကြောင်းတော့ဖြင့်အဝေးကိုရောက်နေပေမဲ့နေညာမပြတ်သိနေကြပါပါအဲကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံမှာလုပ်နေရတဲ့လုပ်ရပုံပန်းတရံလောလောဆယ်မြန်မာနိုင်ငံအခြေအနေကဘာဖြစ်နေလဲဆိုရင်ဒီမိုကရေစီရောင်းပန်းဝယ်ပန်းသိကောင်းတဲ့အချိန်မှာရောင်းလို့လည်းကောင်းတယ်ဝယ်လို့လည်းကောင်းတယ်မသိတဲ့သူကလည်းများတယ်အဲ့တော့ဇာဘုံပြောလို့ရှိတဲ့စကားလေးရှိပါတယ်ဒီမိုကရေစီအတုရွှေလိုဥထားတဲ့နိုင်ငံသူပြောတော့ဒီမိုကရေစီဆက်လက်မဟုတ်အဲ့ဒီဒီမိုကရေစီအတုကိုပဲကျွန်တော်တို့မှာတိဥတ္တရနဲ့ဆောင်ရွက်နေကြရတယ်စာပေဟောပြောပွဲတွေကျွန်တော်ဘုံကတက်တာမှာတစ်ခါမှမချုံဘူးတဲ့ပုံပန်းတဏ္ဍာမျိုးနဲ့တွားရပါတယ်တကယ်တော့စာပေဟောပြောပွဲတွေဟာကွယ်လွန်သွားတဲ့ဆရာကြီးဦးအောင်သင်းတို့ဆရာကြီးမြတ်တန်းတက်တို့ရှိပါတယ်ဆရာကြီးကြာကွေးတို့ဆရာကြီးတွေပေါ့သူတို့တွေတွားခဲ့ကြရတာဆိုရင်ဆရာတွေကနောက်ပြောင်ပြီးပြောပါတယ်ကကြီးတလက်နဲ့နှစ်ချီထွက်အောင်ဟောရတယ်ပစိုးတကွင်းနဲ့မိုးအလင်းပြောချရတယ်လက်ဆောင်ရင်ပနာရင်လို့လေထူထူမရကြရှာပါဘူးနောက်ဆုံးဒေသတွေပစ္စည်းလေးတွေနဲ့ပြီးပြီးတော့နေကြခဲ့ရတဲ့ဆရာတွေဖြစ်ပါတယ်ဒါပေမဲ့ခီးတစ်ခုကိုသွားတဲ့အခါမှာသူတို့ဟာ၃-၄ရက်အချိန်ယူတယ်အဲ့ဒီဒေသကို၁ရက်၂ရက်ကြိုရောက်အောင်သွားတယ်ဒီတခါစာပေမိတ်ဆွေများနဲ့ဆွေးနွေးကြတယ်အဲ့လိုနေရင်းနဲ့စိတ်ပါလာရင်နောက်ထပ်နှစ်ရက်သုံးရက်ထပ်နေတယ်ပြန်လာရင်စာတွေအများကြီးရောတယ်ဒါကြောင့်မလို့အင်မတန်ကောင်းတဲ့ဖြီးသွားစာပေတွေစာမြတ်တန်းတရားအများကြီးပြုစုနိုင်ခဲ့ပါတယ်ပတ်စာရင်ငွေကြီးရဲ့လို့လောလောလာလာမရခဲ့ကြတဲ့ဆရာကြီးတွေစွန့်လို့အနေနဲ့ခံပြီးတော့နေခဲ့ကြတယ်အဲ့တော့ဒေသတွေပစ္စည်းလေးတွေစောစောကပြောတဲ့လက်ဖက်ကလေးချင်းရက်ကလေးပေါ့ဒီလိုနေခဲ့ကြတာနေပြီးတော့ကျွန်တော်တို့မှတ်ထားတဲ့တမိုင်းရဆိုဆရာကြီးဆိုင်ဆရာကြီးအကြာကိုကြီးဆိုရှိပါအိမနာဟာတာညာရွှန်တဲ့ဆရာကြီးပေါ့သူကတော့ပြောပါလေသူ့အထူတွေမှာရေးတဲ့တိုင်းမှာတော့ဖုကလိဒင်းကားလို့တော့မှာပတ်စံပေါ့ငါတို့ကတော့တောင်းတအီးတွေမပေးပါနဲ့ပြီးရင်ငါတို့ကတော့ဈေးထဲမှာသွားရောင်းတော့ဈေးနှင်ခံရတယ်ဆိုပါစို့တပ်ဘူးပေးလိုက်တယ်ဆိုရင်သွားအိတ်တပ်ဘူးဈေးထဲမှာပြန်ရောင်းရတော့ဘူးဆိုတော့အဲ့ဒီပစ္စည်းတွေကိုပြန်ရောင်းရတယ်မိဘပေးလိုက်တဲ့ဆိုရင်အဲမိဘပြန်ရောင်းရတယ်ငါတို့ဈေးနှင်ခံရတယ်အဲ့တော့ကွာဆိုပြီးတော့ဆရာကြီးကပြောပါတယ်ငါတို့ကိုဖုကလိဒင်းကားလေးပဲချင်းမြန်ပါလားလို့ပြောရတာကနေပြီးတော့900 1000ကနေစပြီးတော့ချင်းမြန်နေကြပါတယ်အဲ့လိုနဲ့ကျွန်တော်တို့တက်တန်းကိုရောက်လာတဲ့အခါမှာစာပြောပြောဝဲတွေကနေညမပြတ်ဆိုသလိုတပွဲပြီးတပွဲပေါ်ပေါက်လာပါတယ်ဒီချိန်နဲ့ဒီအရွယ်နဲ့ကျွန်တော်တို့စင်ပေါ်ရောက်တဲ့အခါမှာဝေဖန်မှုတွေတိုက်ခိုက်မှုတွေအများကြီးခံရပါတယ်။မင်းကဘာကောင်းမှုလို့လဲဆိုတော့သဘောထားမှုတွေအများကြီးအဆင်ရပါတယ်။နေညာမပြတ်သွားတဲ့ထဲမှာဆရာမောင်ဆယ်ဝင်းတို့ဆရာဦးဖုန်းတို့ကျွန်တော်တို့မောင်သာချူတို့အော်ပီဂျေတို့ဆရာချစ်ဦးမျိုးတို့ပါလာပေါ့။အဲ့တော့ဟိုနေရာပွဲလေဒီလူတွေပဲဒီနေရာပွဲလေဒီလူတွေပဲ။အဲ့တော့ကျွန်တော်တို့အပေါ်မှာအမြင်မကြည်နိုင်တဲ့သူတွေကပြောကြဆိုကြပါတယ်။စာပေဟောပြောဝဲဆိုပြီးတော့စာကြောင်းပေကြောင်းပြောနေတာမဟုတ်ဘူးလေနိုင်ငံကြီးအကြောင်းတွေပြောနေတာ။
နိုင်ငံကြီးအကြောင်းပြောတယ်ဆိုတာကလည်းစားကောင်းတော့ကောင်းပြောနေတာပဲပိဿလက်ခုတ်တန်ကိုလိုချင်လို့ပြောနေတာတကယ်ပြောရင်လှုပ်ရှားနေတယ်ဆိုတဲ့သဘောပေါ့ဆိုတော့ကျွန်တော်တို့ဟာကိုကိုကိုပြန်စစ်ရမှာလေအားလုံးလှုပ်ရှားနေတာလားကျွန်တော်အမြင်တိုင်းပြောလို့ရှိပါတယ်ကျွန်တော်ဆရာဝန်တယောက်ပါလို့ပြောလို့ရှိပါတယ်ကြီးတဲ့တော်ရတွေကိုရောက်တဲ့အခါမှာကျွန်တော်ပိဿကိုမိတ်ဆက်ပါတယ်ကျွန်တော်ဆရာဝန်တယောက်ပါလာလာတော့စာပြီးဟောပြောဖို့လာတာပါဒါပေမဲ့ဟောရင်ပြောရင်လည်းတရားတရားယူဖိတ်လာတဲ့အတွက်ပွဲပြီးရင်ကျွန်တော်ရွာသူရွာသားတွေရဲ့ကြားမှရင်ကိုစစ်ဆေးပေးပြစီပြည်သက်ကပြောကြတယ်ကျွန်တော်ဆက်ပြောပါတယ်တခုတော့ရှိပါတယ်ကျွန်တော်ရတဲ့ပွဲကပြည်ဆန်စိတ်ကူဆံဝင်ပွဲပါအခုကိုကိုကျွဲစိတ်လောစိတ်ပေါင်းနေတဲ့လူတွေကျွန်တော်နဲ့လာပြလို့ရပါတယ်နိုင်ငံတော်လူကြီးတော်တော်များများဟောကျွန်တော်တာဝန်ယူပြီးကူပေးနေပါတယ်ဆောပြည်သက်ကအဲ့လိုပေါ့လက်ခုပ်စီထိတဲ့ခါကျတော့ကျွန်တော်မဟုတ်ဘူးကျွန်တော်စကားမဆုံးသေးဘူးလို့နိုင်ငံတော်လူကြီးတော်တော်များများမွေးထားတဲ့ခွေးတွေကြောင်တွေကိုကျွန်တော်ကုပေးရတယ်လို့ပြောတာပါဆိုတော့နောင်ရင်ပြောင်ရင်တို့ရင်ထီရင်နဲ့ကျွန်တော်တို့ပြောကြဆိုကြရတယ်အဲ့ဒီမှာစာပေတမိုင်းရယ်လို့စာပေဩဇာရယ်လို့မမေလာရမရှိတဲ့ကျွန်တော်တို့ကဘာဖြစ်လို့နေရောညာရောမပြတ်သွားနေကြရပါလဲကျွန်တော်တို့ကကိုကိုအမြင်အရိုးတိုင်းအရှင်းတိုင်းမြင်တဲ့အတွက်သောသောကပြောသလိုငါထိတ်ဆုံးမှုရောက်နေပြီငါမှသာလျင်ဆိုတဲ့စိတ်ဓာတ်မျိုးမပေါ်တော့ပါအဲ့လိုမပေါ်တော့တဲ့အတွက်ကျွန်တော်တို့ဝေဖန်တဲ့အခါမှာကျွန်တော်ခံနိုင်ပါတယ်အဲ့တော့မြန်မာနိုင်ငံမှာလူဦးရေတန်း90ရှိတယ်လို့ပြောတယ်51.49တန်းလို့ပြောပါတယ်မြန်မာနိုင်ငံလူဦးရေတန်း90ကျော်ရှိတယ်မြန်မာနိုင်ငံမှာတီးရွာပေါင်း6000ကျော်ရှိတယ်ဒီ9နှစ်အတွင်းမှာကျွန်တော်ပြောခဲ့တဲ့ပွဲပေါင်းက900ကျော်လောက်ရှိလိမ့်မယ်အနည်းဆုံးတစ်နှစ်ကို100ကျော် 200 ရှိမှာတကယ်တော့900ဆိုတော့လူကြားကောင်းအောင်ပြောတာ900မကဘူးနေရောညာတော့တာဆိုကြီးရောပေါင်းက6000ကျွဲ့အဲ့တော့ကျွန်တော်အားတက်တယ်ဘွယ်တော်ဘွယ်မှာလူကြီး900 1000ရှိတယ်ဆိုရင်ဒီနိုင်ငံသားနဲ့တော့မတူဘူးလေနော်ဒါနိုင်ငံသားမှာတော်တော်များတယ်ပြည်သက်ပါဟိုမှာ900 1000အုံနေချင်းတယ်အဲ့တော့ကျွန်တော်အားတက်တယ်ကျွန်တော်ဖြစ်ချင်တာဆိုင်ဆရာလေခင်ဗျာဆရာကျွန်တော်စာဟောဆရာဖြစ်ချင်တာမဟုတ်ဘူးကျွန်တော်စာတွေကျွန်တော်ခင်ဗျာတွေပြည်သက်ချားမှာစောစောပြောသလိုဘယ်ဝိထုကိုဂျပန်ဘာသာပြန်နေပေါ့ဘယ်ဝိထုကိုအတန်းလုံးဇာလန်ဖြစ်ပြနေပေါ့ဘယ်ဟာကိုရွှေရှင်ရိုက်ဖို့ဝဲတယ်ပေါ့စသဖြင့်ဒီအမှုပညာနဲ့ခန်းဆောင်မှုမျိုးလေးကျွန်တော်လိုချင်တာဒါပေမဲ့ဘေးသက်ကကျွန်တော်ကိုအားပေးတာကဟောပြောဝဲပေးပါအဲ့တော့တပွဲတပွဲမှာ900 1000ရှိတယ်ဆိုရင်ပွဲပေါင်းများစွာပြောလာတဲ့လူတယောက်အနေနဲ့ကျွန်တော်ကအနည်းဆုံးလူကြီးတန်ငန်းရှိတာပေါ့ဒါကျွန်တော်တော်တော်ရှော့ပြောတာပေါ့တန်းပေါ့ဒီလိုထားရှော့ရင်တသိန်းပေါ့တသိန်းရတော့သိကြတာပေါ့ကျွန်တော်ကိုကောင်းကောင်းသိတဲ့ဘေးသက်တသိန်းလုံးဝသိကြတယ်အဲ့တော့ကျွန်တော်အပားတရားကျွန်တော်စာအုပ်တိထုတ်ပါတယ်။အများကြီးထုတ်ပါဦးစာအုပ်တစ်မျိုးကို1000ထုတ်ပါတယ်။၃နှစ်လောက်ရောင်းယူပါပါတယ်။ကျွန်တော်လည်းမကုန်ပါဘူး။ပြောချင်တာကဘာလဲဆိုရင်စာပေဟောပြောပွဲတွေခက်စားပေမဲ့စာဖတ်တဲ့တလီခက်စားအောင်။အဲ့တော့အင်မတန်ရှင်းတဲ့စကားတစ်ခွန်းရှိပါတယ်။အဲ့လိုဝေဖန်မှုတွေကြားမှာကျွန်တော်တို့ကလည်းအချိုးရှိမယ်ထင်တဲ့ကိစ္စတွေကိုဆောင်ရွက်ကြရတယ်။ကျင်းတဲ့တောရွာဆိုတာအင်မတန်အမှန်ကိုတကယ်ကိုဘာဆိုဘာမှမသိတဲ့အနေထားမျိုးအဲ့ဒီရွာတရွာအရှိဘက်ကသွားရင်အင်အော်ရီမြစ်ကိုဖြတ်ရမယ်အနောက်ဘက်ကသွားရင်ချင်းမြစ်ကိုဖြတ်ရမယ်တိုက်တဲ့ဘက်ကသွားမြစ်တစ်ကိုဖြတ်ရမယ်အဲ့လိုဖြတ်လိုက်တဲ့အခါမှာရွာကိုတိုက်ရောက်သွားဆိုမရောက်ဘူးလက်ကသိန်းရိုးတိုက်ဆိုင်ခင်နိုင်ဘက်လောက်စီရဆိုင်ခင်လမ်းဆုံးတော့ရောက်ပြီလားမရောက်ဘူး15မိနစ်လောက်လိုက်တာမင်းရှိဘူးတယ်လီဖုန်းဆက်သွယ်လို့မရဘူးဖုန်းတထောင်းတော့နေရွာလေးအဲ့ဒီလိုရွာကိုမှခုနကဘာဝင်ကြီးဆိုတဲ့သူတွေညာဝင်ကြီးဆိုတဲ့သူတွေကလာမဲ့ကာလမှာမဲရဖို့အတွက်မဲဆွဲကြမဲဆွဲတဲ့အခါမှာဆွဲနေတယ်အမှန်တကောင်းတယ်တရုတ်နိုင်ငံလောက်တယ်တပူးကိုထောက်နာလောက်ကန်တယ်တပူးလေးတွေပြင်းတရွာလုံးကိုပြလိုက်တယ်တပူးလေးအဲ့ဒီတော့ဘလူးဆိုတဲ့ဇာကားနဲ့နာမည်ကြီးတဲ့နော်တရုတ်ဆောင်ဘီလူးကရေချောချောနဲ့ကျွန်တော်ကဘီလူးခေါ်တယ်ဘီလူးကရှိပါတယ်ဘီလူးကလည်းနိုင်ငံရေးစိတ်ရှိတဲ့တရုတ်ဆောင်တရားရတီချက်ရှိတဲ့သူဆိုတော့သူကလည်းဟောတယ်ပြောတယ်နေမှာပါပါတယ်။တနည်းအားဖြင့်သူ့ကိုလည်းကျွန်တော်တို့ကတွဲကြတယ်။ဘာကြောင့်တွဲရတယ်လဲ။ကျင်းတဲ့တောသူတောင်သားဆိုတာဥမာဆိုပါစို့ကျွန်တော်ပြောတဲ့စကားတွေကိုနားထောင်ဖို့အတွက်ဘီလူဝါနဲ့ထိရတာမျိုး။ဘီလူဝါရဲ့ဆိုတဲ့ခါကျတော့တရားလုံးအုံကျွတ်ကျွတ်တယ်။ဘီလူဝါမျက်နှာမျက်စိကပါမြင်နေတော့အမျိုးသမီးတယောက်ဟာဘီလူဝါကိုထိုင်နေတာနိုင်ရွယ်တော့ကြတယ်။ဘာဖြစ်လို့လဲအမားလို့ဆိုတော့ကြည်မွားလို့ပါဆရာရဲ့။ဒါဟာအနုပညာသမားတွေကိုချစ်တဲ့ပြည်သူလူထုရဲ့အင်မတန်ရွှေရှင်းတဲ့ဆိုလိုတာကဘီလူဝါလည်းဘီလူဝါပဲပေါ့။သူ့မှာလည်းသူ့ရဲ့နော်အောင်မြင်မှုနဲ့သူရှိတယ်။အဲ့ဒီတော့ရော်တရော်မှာစိတ်မကောင်းစရာလေးပါဖြစ်လဲဆိုတော့လွတ်တော်ကိုယ်စားလှယ်
တော့ခွေမွေးလွင်ဆိုတာရှိပါတယ်အမျိုးသားဒီမိုကရေစီခွဲကြပါမင်းငင်းနေပဲကသူ့နေအတွက်နော်ဟို energy အတွက်ကျွန်တော်တို့အလုပ်တွေအများကြီးလုပ်ပေးပါတယ်ဒါပေမဲ့ကျွန်တော် energy party ဝင်မဟုတ်ပါဘူးစစ်သက်ရှိတောင်းတောင်းတွေဖြစ်တဲ့ကိုကိုကြီးတို့ကိုမင်းကိုနိုင်တို့ကိုချင်မီတို့ကျွန်တော်တို့သူ့တစ်ဖက်အလုပ်တွေအများကြီးလုပ်ပါတယ်ဒါပေမဲ့ကျွန်တော်စစ်သက်ရှိမျိုးဆက်တဲ့မဟုတ်ပါဘူးဘာဖြစ်လို့လဲကျွန်တော်တက်ကဘုမ40နှစ်နေပါကျွန်တော်အကူများကျွန်တော်ထက်ကြီးပါတယ်စစ်သက်ရှိအရေးခင်မှာကျွန်တော်တက်က15နှစ်ပါကွယ်လွန်သွားတယ်မဝင်မဦးနဲ့မှအတူတူပါအဲ့တော့ကျွန်တော်တို့ကစစ်တပ်ချင်းမျိုးဆက်ကိုလည်းအပြည့်အဝမှီတဲ့အရွယ်မဟုတ်ဘူးနိုင်ငံရေးမှာနာမည်တစ်လုံးနဲ့ထင်ရှားတဲ့သူလည်းမဟုတ်ဘူးစစ်တပ်ချင်းရေးခဲမှာဂျာနယ်တွေလိုက်ရောက်နေတနက်နေ့ဖုန်းတိုင်းပြတ်တော့ပြန်ပြေးလာတယ်စာနာပြတဲ့ကမ္ဘာကြီးသင်းနေဆိုတဲ့ကောင်းနေဖြတ်တော့ပြန်ပြေးလာတယ်ကိုတော်လေးဖောက်တယ်ဆိုတော့စန်တပီနပီရောက်လို့ရညာလိုက်သွားတဲ့အချိန်မှာကျွန်တော်တို့ပါတယ်ဆိုတော့တိုင်းပြည်အခြေအနေနဲ့ပတ်သက်ပြီးကျွန်တော်တို့ကလေးဖြစ်တယ်လူငယ်ဖြစ်တယ်ဘာမှမမေ့ရရမသိခဲ့ပါဘူးဝန်ထမ်းဖြစ်တဲ့အဖေကရုပ်ရည်ကွယ်လွန်သွားတဲ့အခါမှာအတမူဝမ်းကြောင်းမှုတွေကျွန်တော်ဒုတိယနေ့ကျောင်းသားပဲရှိပါသေးတယ်ကျူရှင်ဆရာဘဝကိုကျွန်တော်ရွေးချယ်ရပါတယ်မိသားစုရဲ့တာဝန်ကိုပကုံးပြောင်းပြီးယူဖို့အတွက်ကျွန်တော်ရှင်ဆရာဖြစ်ပါတယ်စာရီတဖြည်းဖြည်းတိုးဖိုင်ဖိုင်ရင်းနဲ့နိုင်ငံရေးအကြောင်းကိုစိတ်ငြိမ်ရင်းစိတ်ငြိမ်ရင်းနဲ့တိုင်းပြည်နိုင်ငံရဲ့အခြေအနေကိုတစားတစားကျွန်တော်သိလာပါတယ်သိလာတဲ့နောက်ပိုင်းစာတင်သက်20ပြည့်မှာကျွန်တော်ကလေးတွေကိုကျွန်တော်စာတက်တက်မတက်ပါဘူးတိုင်းပြည်ရဲ့အခြေအနေကဘလို့ကြာရောက်နေတယ်။ကမ္ဘာမှာမြန်မာဟာဘလို့ဆုံးရှုံးနေရတယ်။ဒီအာဏာကိုမမောတဲ့အာဏာကိုယူသွတ်တဲ့လက်ဆုပ်စာလူနှန်းစားရဲ့ဇယိုင်းဆိုးဇယိုင်းညစ်ဥပုံညာစကားနဲ့ပြောရင်ဇယိုင်းအိုကြောင့်တိုင်းပြည်ကဘလို့ဒီနစ်နာနေရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ထည့်ပြောပြပါမယ်။ဒါကြောင့်မကြာခဏလည်းကျူရှင်ရလည်းထုတ်ခိုင်းရပါတယ်။နိုင်ငံရေးစကားပြောတဲ့ကျူရှင်ဆရာဆိုတော့ကျွန်တော်တော့ဝင်ငွေရော့ပါတယ်။အဲ့ဒီလိုနဲ့တိုးရီတိုးရီလိမ့်လာရင်လိမ့်လာရင်နဲ့ကျွန်တော်ရဲ့အသိစိတ်ကလေးခိုင်မာလာပါတယ်။ကိုယ်တက်နိုင်တဲ့ဘက်ကတိုင်းပြည်နိုင်ငံအတွက်လုံးသိနေဆိုတဲ့စိတ်ကလေးပေါ်လာတဲ့အချိန်မှာပဲစကားမျိုးပြောပြဆိုပြတဲ့အချိန်မှာပဲပြည်တက်ကတိမှန်ပြုတဲ့အခါနဲ့တိုးပြီးတော့ကျွန်တော်ကိုဆင်းမြင်မဆွဲတဲ့အဲ့လိုဆွဲတဲ့အခါမှာအစိုးရကကိုယ့်ကိုဘာမှမဟုတ်ဘူးလို့တတ်မှတ်ထားတဲ့လူပြောဖြစ်တဲ့အတွက်အခုချိန်မှာလည်းဘာမှမဟုတ်ပါဘူးပြောစရာရှိတဲ့ဆိုစရာရှိတဲ့ထမ်းစရာရှိတဲ့တာဝန်ကိုရိုးရိုးသားသားထမ်းရွက်ချင်တာဖြစ်ပါတယ်အဲ့ဒီအတွက်ဝေဖန်မှုတွေပြစ်တင်မှုတွေကိုလည်းခံနိုင်ပါတယ်ကိုမဟုတ်တာလုပ်ထားတာတခုမှမရှိပဲဘူးအဲ့တော့ပြည်တွင်းဝေမှန်မှုတွေကိုလည်းကျွန်တော်တို့ခံနိုင်တယ်။တိုးတော့အချိုးရှိမဲ့အလုပ်တွေကိုကျွန်တော်တို့စူးစမ်းပြီးတော့လုပ်ပါမယ်။ဆလုံးတော့ကြည့်ပါကလေး။အဲ့ဒီကြည့်ပါကလေးမှာရှစ်တရက်ကအဲ့ဒီဝင်ကြီးဆိုတဲ့ပုဂ္ဂိုလ်ကတပ်ဘူးနဲ့သူ့ရဲ့ပါတီအတွက်နော်လက်ရှိအာဏာရပါတီအတွက်လဲဆွဲသွားတယ်။နောက်ရမှာဗီလူးကလာ။ဗီလူးကဆိုတဲ့အခါကျတော့ကလေးကစာလုံးတရားစာတော့သိကြတယ်။အဲ့ဒီမှာကလေးကအိန္ဒိယနဲ့ပြေးလာ။ကလေးလေးကဘီလူဝါကြီးဆိုပြီးတော့ပြေးလာတဲ့ကလေးကိုမအင်းကလမ်းလမ်းတောင်းလိုက်လမ်းဆွဲလိုက်ဖြတ်ပြေးလာတဲ့ကလေးကိုဝုန်းမနဲ့လမ်းဆွဲလိုက်ပြီးတော့အုံအုံဆိုပြီးဖျက်ချရတယ်ကလေးကဘီလူဝါကိုနှုတ်ဆက်ပို့လာတယ်ဘီလူဝါကဘသူ့တော်လာလဲဆိုတော့ဖျက်ပြကိုစလဲဒေါက်ခဲမွေးလွင်တော်လာကျွန်တော်ရဲ့ဘီလူဝါဒေါက်ခဲမွေးလွင်ကပဲပါတီလိုက်မျိုးသားတွေကိုပြစ်ခွဲတယ်ဘီလူဝါကိုဖြတ်ပြီးနှုတ်ဆက်တဲ့ကလေးကိုလမ်းဆွဲပြီးတော့အုံအုံဆိုပြီးနှက်ချရတယ်နှုတ်ဆက်ရကျွန်တော်ပြောချင်တာဒီကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံရဲ့အသိစိတ်အခြေအနေအားအထက်အောင်စံတမ်းမရှိပါဘူး။ဒါတော့မလို့ကျွန်တော်တို့ပြောနေတဲ့စကားကတိတ်ကိုလေးနက်တဲ့တိတ်ကိုနိုင်ငံရေးအတွက်ခေါ်ရပါတဲ့စကားတွေမဟုတ်ပါဘူး။တနည်းအားဖြင့်ပြောရင်ကြောက်တဲ့စိတ်ကိုဖြေဖြောက်ပေးတဲ့သဘောမျိုး။ဝင်ကြီးဦးမြင့်ကနည်းနည်းပြီးပိုင်းလာတာဆိုတဲ့စကားကိုပြောတဲ့အချိန်မှာကျွန်တော်လူငယ်စိတ်ကလည်းလူငယ်စိတ်နည်းနည်းမိုက်တိမိုက်ကန်းလေးရလာရှိတဲ့အခါကျတော့ဆင်မွားနေကျွန်တော်ကပြန်ပြောပါတယ်။ခုနကမကွေးတိုင်းတိတ်ရကောက်သူပြောတာတိတ်ရကောက်တရားကောက်တီကျွန်တော်ရောက်အောင်ပါပါစေဝန်နေကျွန်တော်ပြောပါတယ်ဥပုံမြင့်ခမားကလည်းနေပြီးပိုင်လာတာလို့ပြောတယ်ခမားကတော့ဒီလိုပြောခွင့်ရှိရင်ခမားပေါင်းတယ်ကျုပ်ပြန်ရိုက်မယ်ပြဆိုပြီးကျွန်တော်ပြောခဲ့တယ်ရိုင်းပါတယ်ဒါပေမဲ့အောက်ကပြည်သက်ကတော့ဟာဆိုပြီးတော့ဒီလိုပြောလို့ရသလားဒီလိုပြောခွင့်ရှိသလားကျောက်ဆရာမလို့ဘူးလားဆိုတော့တနည်းအားဖြင့်ပြောရင်ကျွန်တော်တို့ကဒီကနေ့စကားကိုကျွန်တော်ပြောချင်ဘူးလေကျွန်တော်ပညာပါပါအနုပညာပါပါပြောချင်တယ်ဒါပေမဲ့ကျွန်တော်တို့ပြောရတဲ့ audience အခြေအနေနဲ့ကျွန်တော်တို့ပြောရပါတယ်လူမိုက်ဆန်ဆန်ပြောရတဲ့အခါမျိုးလည်းရှိမှလားမပေါ့ကြမ်းကြမ်းတမ်းတမ်းပြောပြရတာမျိုးလည်းရှိအဲ့ဒီလိုနဲ့ရွာစင်ရွာဆက်သွားရင်းနဲ့တခါတည်းကတက္ကသိုလ်ကျောင်းသူကျောင်းသားတွေကဖိတ်ရင်သူတပြင်းတော့စာမုတ်တက္ကသိုလ်တွေကဖိတ်ကြတယ်ဒီပညာတက္ကသိုလ်တွေကအဲ့ဒီမှာရှိတဲ့တက္ကသိုလ်ကျောင်းသူကျောင်းသားတွေတွေ့ရင်တော့စာရီအကြောင်းကဗျာတွေအကြောင်းကျွန်တော်ပြောပြရပါတယ်အဲ့တော့ကျွန်တော်တို့ကအကြမ်းတိုက်တဲ့ဟောပြောပွဲတွေကိုပြောလိုက်စိတ်ထဲမှာတော့အာသာမပြေဘူးလေကျွန်တော်တို့ပြောချင်တာအစားချောင်းပေးချောင်းပြောချင်တာဒါပေမဲ့ဒီရက်သူရွာက
คนก็อาฉีกันอติญาณปัญญาจนเราเทนได้ไม่ป่าวเนาะตะแกอ้าแน่เนี่ยปิดูรู้กูจนเราပြောได้สภาเนี่ยจนเราပြောจริงเนี่ยอฉีนี้เนี่ยไม่ใกล้หนีสว่าจนเราပြောတော့ออกไปไอ้เนาะดาลีก็อเวงวีจองนี่เนี่ยจนเราไม่สวยเนี่ยจนเราลงเนี่ยได้อฉีนี้นี้กูติနိုင်อ๋อจนเราติดตาจนได้ဖြစ်ပါအဲ့လိုနဲ့ရွာတရွာမှာပြောကြတဲ့အခါကျတော့တနင်္လာတရွာမှာပြောတယ်နောက်နေ့မနေ့6နာရီမှာတခြားရွာတရွာကမခေါ်မယ်အဲ့တော့ကျွန်တော်အချင်းချက်လုပ်ပြီးပြီဒီညဒီမှာအိမ်မယ်မနေ့6နာရီကျရင်ကျွန်တော်လာခေါ်ပါဟုတ်ပြီချိန်ပြီဟောပြောခွဲကပုံမှန်2ရက်3ရက်ရွာလေးဆိုတော့3ရက်တော့ပြောပါတယ်12နာရီမှာပြီ12နာရီပြီးတဲ့အခါကျတော့ကျွန်တော်ရထုံးကန်တိုင်းပေါ့ကျွန်တော်အလုပ်လုပ်တဲ့အခါမှာနည်းနည်းလောပါကြည့်ပါလေအဲ့ဒီတဲတဲ့အိမ်မှာထိုင်ပြီးပေါ့နာဒီပေါ့အဲ့ဒီမှာရွာသားတွေပြုတ်ပြုတ်နေတော့လာအဲ့လိုလေပြုတ်ပြုတ်မလုံးနဲ့လာအကုန်ဝင်နဲ့လာချောင်းမနေနဲ့အဲ့တော့ကျွန်တော်တို့ကဖြစ်စေချင်တာကအသည့်စိတ်တွေကိုကြောင်းလဲစေချင်တာတချို့ကကျွန်တော်တို့ကိုဗီဒီယိုစကရင်ပေါ်မှာခဏခဏတွေ့ရတော့တေးဥဆောင်နေနဲ့အားပြီးတော့ကျွန်တော်တို့တေးဥဆောင်သားသားလောက်ဆက်ဆံတဲ့တွေ့လည်းရှိပါတယ်ဟိုတပ်ပုံလေးတွေ့ရရရင်ပြီးရောဆိုတဲ့သဘောမျိုးဆက်ဆံတာလည်းကျွန်တော်ကြုံရပါတယ်ဒါပေမဲ့သူတို့ကျွန်တော်ခွင့်တော်နားလည်းပေးရပါတယ်ကျွန်တော်တို့ကတော့တပ်ပုံရဲ့ကိုတီးတာမဟုတ်ဘူးပေါ့လေအဲ့တော့သူတို့အဲ့ဒီပြည်သက်ကိုလည်းအဲ့ဒီပြည်သက်တိုင်းကျွန်တော်တို့ဆွဲဆောင်ရတယ်အဲ့လိုနဲ့ဒီတိပြတိလုံးနေတဲ့ရွာသားတွေကဲအကုန်တက်ခဲစုနေကြဆုံးရေကြောင်းမိကြောင်းမွေစိတ်ဖြည့်စေကြောင်းကျမကြီးဆောင်းဆောင်မှုမလုံတော့တဲ့အကြောင်းပျက်စီးရွံ့ရွံ့နေတဲ့စားကြည့်တဲ့အကြောင်းရွာမှာဖြစ်နေတဲ့ဘာသာရေးနဲ့ပတ်သက်လို့ဆောစောမှာဘာသာတွေပါလို့လည်းရှိသေးတာဘာသာရေးနဲ့ပတ်သက်လို့အကြောင်းဆိုတော့မြန်မာနိုင်ငံမှာ MBD ရဲ့ Orido ရဲ့ Telenor ရဲ့ Telephone Line တောင်းလိုက်ရှင်လုံးဝမမိတာက MBD ထင်အားထင်အားက Orido ပြန်ကောင်းပြန်ကောင်းပါတယ်လီနော်ဟယ်လိုဟယ်လိုကြားလာကြားလာနဲ့ပြီးတဲ့ line အဲ့တော့ပုတ်ကလစ်ကဖြစ်တဲ့အတွက်ဘာပဲပြောပြောအစိုးရတက်တော့နည်းနည်းတာတယ်အဲ့ဒီရွာကို Orido ကတိုင်လာဆိုင်ပြီးဒါဆိုရင် Orido ကမှမီးတော့ပဲသို့တော့ Orido ကပြည်တွင်းမှာမဖြစ်နေလေရုပ်ချစ်တွေကတတ်မှတ်ထားတဲ့ခါကျတော့ရောဘုန်းတော်ကြီးကတိုင်ဆိုင်ကုန်တယ်ဆိုင်ပြီးတဲ့တိုင်ကိုညှောက်ခိုင်းတယ်အဲ့တော့ကျွန်တော်ရွာသားတွေကိုမီးတယ်ဒါဆိုရင်ခင်ဗျားတို့ဆက်သွယ်လို့မရတော့ဘူးဟုတ်တယ်ဆရာအဲ့တော့ရွာတွေမှာလည်းဆရာတော်များရဲ့ဥဆောင်မှုအောက်မှာကျွန်တော်ပြောချင်တာကတော့အသိဉာဏ်အစိုးရလည်းကောင်းလို့မပေးဘူးလုပ်ပေးတဲ့သူကြတော့လည်းဆုံးသွားပြောတယ်နော်အမျိုးဘာသာသာသနာနဲ့ဘာလူမျိုးခြားဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုမျိုးပေါက်တက်ကြရီချောက်ပြောပြီးတော့လာဆိုင်ပြည်တဲ့တိုင်အောင်ပြန်ထုတ်ခိုင်းတယ်အဲ့တော့ဘာဆက်သွယ်မှမရှိတဲ့အဲ့လိုရွာကလေးအဲ့တော့ဆုံးညချပါပြီခန္ဓာပေါင်းဆိုမနေ့နှစ်နာရီသုံးနာရီလေးနာရီကျွန်တော်တိုင်ညာဆွေးနေပါတယ်ဘာလို့ဆိုတော့ကျွန်တော်အလုပ်လုပ်ဖို့လာလာဖြစ်တဲ့အတွက်ဒါတွေကကျွန်တော်စာတန်းပြစ်တစ်ခွက်လည်းမလုပ်ပါဘူးစောစောကပြောသလိုဒီမှာတော့မိတ်ဆွေများကိုရှင်းပြဖို့လိုလို့သာရှင်းပြနေဖြစ်ပါအဲ့လိုနဲ့မနေ့၄နိုင်၅နိုင်ထုတ်တော့ထုတ်တယ်ထုတ်တော့ရက်ရွာရဲ့ဦးစီးဦးဆောင်လုပ်တဲ့ကွာဆင်ဟာတဲ့ပြန်မသွားပြီလေနားပါတဲ့၅နိုင်ထုတ်နေပြီမနာဘူးလို့မရဘူးလို့၆နိုင်ထုတ်တဲ့အထိပြောပါတယ်ဆုပ်ပြီးတော့ကျွန်တော်၆နိုင်ထုတ်တဲ့အထိပြောပါတယ်ကျွန်တော်ပြောချင်တဲ့စကားလေးတစ်ခွန်းရှိလို့ပါအဲ့လိုနဲ့၆နိုင်ထုတ်တဲ့အချိန်မှာကားကပေါင်းပွန်းဆိုပြီးတော့ဖိုဘက်တရွာကရောက်ပြီးဆရာအောင်လာကြိုတာโอเคအားလုံးဆက်တယ်ဆင်းပြီဆိုတော့အဲ့လည်းအားလုံးကျွန်တော်ဟောပြောဝဲမှာလည်းပြောခဲ့တယ်ဆွေးနွေးတဲ့အခါမှာပုံပြည့်ဆုံးတယ်ဟောပြောဝဲရကြတော့တစ်ခါပြန်လိုအပ်တဲ့စကားတွေအချိန်ရမလုံလောက်တဲ့အကြောင်းအရာတွေရှိတယ်ဆွေးနွေးတာကြတော့တခုချင်းဆွေးနွေးတာဆိုတော့လုံလောက်တယ်ဆိုတော့အဲ့ဒီစာပေဟောပြောဝဲကိုဦးဆောင်တဲ့လူငယ်ကောင်းဆောင်ကျွန်တော်တက်ဆိုင်ထက်လောက်ကြည့်မယ်လက်ကိုတင်းတင်းကြပ်ကြပ်ဖြိတ်ခမ်းလုပ်ပြီးတော့နှုတ်ဆက်ဆရာကျွန်တော်တက်ဆိုင်ထက်လောက်နေပါလေဒါမှမဟုတ်ဆရာထိုင်ရှိကိုချင်တော့ကျေးဇူးတင်ဆရာဒီညတညလုံးပြောသွားတဲ့စကားတွေကျွန်တော်တို့အမှန်ကြိုးကျေးလို့ရှိတယ်ဆိုပြီးတော့ကျွန်တော်အဲ့လိုလုပ်ဆက်တဲ့အချိန်မှာကျွန်တော်ဖြတ်ကနေထွက်သွားတဲ့စကားပြည့်လို့နေအောင်ကျေးဇူးဒီလိုတင်လို့မရဘူးမြန်မာနိုင်ငံမှာကြီးပါပေါင်း6000မရှိဘူးမြန်မာနိုင်ငံမှာကြီးပါပေါင်း6000မရှိဘူးကျွန်တော်အသက်လွန်ခဲ့တဲ့2နှစ်ဆိုတော့40ကျွန်တော်အသက်အခု40မဖြစ်နိုင်တဲ့နှစ်ခုပြောမယ် if နှစ်ခုပြောမယ်ဖြစ်ခဲ့ကျွန်တော်အသက်80အထိရှိမယ်ဆိုရင်မသေးကြဘူးတော့ကျွန်တော်53နှစ်မှသေတာ50ရှိရှိဘူးဆိုတော့ဘယ်လိုမှပြောလို့မရတဲ့ခြေနေတရားနောက်တစ်ခုတရက်ကိုတရွာသွားနိုင်မယ်ဆိုရင်ဟုတ်ကဲ့ဆရာပြောပါအဲ့ဒီနှစ်ခုလုံးမဖြစ်နိုင်ဘူးနံပါတ်1ကျွန်တော်သက်50ရှိရှိဘူးမဖြစ်နိုင်ဘူးမသေးကြဘူးလေနံပါတ်2တရက်တရွာသွားဖို့မဖြစ်နိုင်ကျွန်တော်မှာကျွန်တော်မိသားစုနဲ့ကျွန်တော်မိခုံနေတဲ့မိသားစုဝင်နေတဲ့အဲ့တော့အဲ့ဒီမဖြစ်နိုင်တဲ့နှစ်ခုလုံးကိုဖြစ်နိုင်တယ်လို့သဘောထားလို့ခင်ဗျားကိုကျွန်တော်တွက်ပြစရာရှိကျွန်တော်အသက်80ရှိမှဆိုကျွန်တော်အသက်တက်တာ30ချက်30ချက်တင်ရက်ကိုတင်ရောင်းသွားမယ်ဆိုရင်တနည်းကို365ရက်ဆယ်နှစ်ဆိုတော့3650နှစ်30ဆိုတော့ရောက်တော့နှစ်30ဆိုရင်ရောက်တော့လေ1000လောက်ပေါ့ဆရာညီမလေးမရှိတဲ့ရောက်ပါနဲ့ရောက်တယ်
အများရွာအပါဝင်ဘယ်နဲ့ရွာလဲ6တန်းပွဲဆရာကျွန်တော်တက်တန်းကြီးတစ်ခုလုံးကုန်သွားတာတော့မှတရက်ကိုတရွာသွားရင်တော့မှရွာနဲ့မရောက်ဘူးကျွန်တော်တို့ဒါမြင်စေချင်တာကျွန်တော်လည်းအဲ့မှာဖြတ်ခနဲ့ပေါ်လာတဲ့စကားဟာဆရာလေသူလဲသွားတယ်ဟာဆရာဟုတ်တာပေါ့လေအေးလို့အဲ့တော့ခဏကျွန်တော်ကျေးဇူးတင်နေဆိုရင်ဒီကနေ့ကကျွန်တော်ဆွေးနွေးခဲ့တဲ့အခြေအနေအကြောင်းအရာအလုံးကိုတရွာကနေနှစ်ရွာဖြစ်အောင်နှစ်ရွာကနေငါးရွာဖြစ်အောင်ငါးရွာကနေဆယ်ရွာဖြစ်အောင်ခင်ဗျားပြတ်နာအောင်ကြိုးစားပေးပါကျွန်တော်တက်တန်းကုန်လာတော့တင်းရဲ့တရွာသွားလာတော့မှဒီကျွန်တော်တို့ရဲ့လုံဆောင်ဝယ်ရာတွေဟာမကုန်နိုင်ဘူးလို့ဆိုတော့ကျွန်တော်တို့အဲ့ဒါလို့ကလထိုင်မရှိအာနာမရှိပံ့ပိုးမှုမရှိနောက်ခံမရှိယာတို့ယာခံမရှိလာစာမရှိကျွန်တော်တို့လုပ်ကြပါလေသို့တော်သူတို့ကျွန်တော်တို့ချစ်ခင်တော်အဖြစ်မိတ္တလက်ဆောင်ပေးတဲ့လက်ဆောင်ပဏာလေးတွေရှိပါတယ်ငွေစားကြီးစားလေးတွေရှိပါတယ်ဒေသတွင်းပစ္စည်းလေးတွေပေးပါတယ်ဒါလည်းကျွန်တော်တို့ကဘယ်တော့ပေးပါလို့ဘယ်သူမှမတောင်းပါဘူးလိုအပ်တဲ့နေရာမှာကျွန်တော်တို့ပြန်လုပ်ခဲ့ကြတယ်ပြောချင်တာကကျွန်တော်တို့စီးပွားရေးအသွင်သဏ္ဍာန်နဲ့ဆောင်ရွက်နေတာမျိုးမဟုတ်ဘူးတိုင်းပြည်နိုင်ငံအတွက်ကိုတက်နိုင်တဲ့ဘက်ကယူယူတာတာထမ်းမယ်ဆိုတဲ့စိတ်နဲ့ဒီလုပ်တွေကိုကျွန်တော်တို့လုပ်ကြပါတယ်အဲ့တော့ကျွန်တော်တို့မသိတာကဘာလဲဆိုတော့အဲ့ဒါလို့ကျွန်တော်တို့ကကိုဟာကိုယူတာတဲ့စိတ်နဲ့တန်ရှင်းတဲ့စိတ်နဲ့လှုပ်လှုပ်နေပေမဲ့ကျွန်တော်တို့ပုံမှာစေတနာထားတဲ့ကျွန်တော်တို့ပုံမှာစေတနာထားတဲ့မိတ်ဆွေတွေကကျွန်တော်တို့ပြောတဲ့အခွေလေးတွေတင့်တော်တဲ့အခွေလေးတွေလိုင်းပေါ်တင်ပါတယ်အဲ့လိုလိုင်းပေါ်တင်ရနေပြီးတော့ကဘာအနှံ့မှာရှိတဲ့မိတ်ဆွေများကနားထောင်ကြရတယ်တနည်းအားဖြင့်ပြောရရင်မြမမျိုးလွမ်းတဲ့စိတ်ချင်းချင်းလေးတွေပြေးတဲ့ပေါ့ဟိုအစိုးရကိုထိုင်ဆဲနေတဲ့ဟာလေးဆိုတော့အားရတာပေါ့ကို့အစားသူကဆဲဖိနေတယ်ဆိုတော့အဲ့တော့ကျွန်တော်တို့ဒါကိုလည်းသဘောပေါက်ပါတယ်အဲ့လိုနီးနေမောင်ဆိုင်ရေဘလီကုန်းရေလို့ဥကုန်းတာတို့ရေလို့ညီမညူရေလို့တိပြီးတော့ကဲသူတို့ကိုတော့ဖိတ်မယ်ကြားမယ်သူတို့ကမြန်မာပြည်မှာလှုပ်လှုပ်ကြတယ်ခေါနာဘာညွန်လင်းချက်နဲ့မှလောက်တာလည်းမဟုတ်ဖိတ်နဲ့အချိန်မီကြီးထောင်တန်းကျသွားနေတဲ့အနေအထားမျိုးမှာဒီလူတွေဟာရေရေတင်းတင်းလောက်ကင်ဆောင်ရကြတယ်ဆိုပြီးတော့ကျွန်တော်တို့ကိုအတိမတ်ပြုတ်ဖိတ်မှန်တကပြုတ်ခြင်းလို့ကျွန်တော်တို့ကခံစားပါတယ်ဒါပေမဲ့ဒီမှာပြောရဆိုရမယ့်အခါကျတော့မြန်မာပြည်မှာလို့ကျွန်တော်တို့ပြောဖို့ဆိုဖို့မတင်တော့ပါဘူးဘာလို့လဲဆိုတော့ဒီမှာပညာတတ်တဲ့သူတွေဖြစ်တယ်နောက်တစ်ခါစာပေအမှုပညာနဲ့ပတ်သက်လို့ပြောဖို့ကျွန်တော်တို့မှာတာဝန်ရှိတယ်တိုင်းပြည်နိုင်ငံအကြောင်းအရောဖြင့် line ပေါ်မှာနားထောင်ရင်လည်းရနိုင်ပါတယ်ခေါနာက online မှာ Facebook တွေမှာကြည့်လိုက်ခြင်းအဖြစ်တိုင်းပြည်အခြေအနေကိုသိနိုင်ပါတယ်ခုပဲဒီမှာစာရွက်ကလေးရောက်လာတယ်ကျွန်တော်အခုတော့ကြောက်တာညောင်နိုင်ငံဝင်ကြီးတွေအကြောင်းပြောပြပါအားနဲ့ဒါဝင်ကြီးတွေအကြောင်းလို့ပဲရေးထားတယ်ကောင်းကြောင်လားဆိုးကြောင်လားမပါဘူးနော်ဥပမာပါရိုက်တဲ့အကြောင်းနဲ့စောစောပါရိုက်တဲ့အကြောင်းကိုကျွန်တော်ပြောပြပါတယ်တနည်းနဲ့ထောင်နဲ့စားလို့ရတဲ့အကြောင်းတော်ကတော့6000အကြောင်းပြောပြပါဆိုတော့အဲ့လိုပေါ့တို့တို့ပြောပါလေအဲ့လိုပြောတဲ့ခါမှာပိသက်ကတက်ကြွလာတယ်လက်ခုတီးမယ်အာမန်ဖြစ်လာမယ်သို့တော့ကျွန်တော်တို့မျော်မှန်းတာဟာအဲ့လိုအာသာပြေအောင်မဟုတ်ဘူးပါစားအရာလာလေးခံပြီးတော့ကျွန်တော်တို့ကပြောလိုက်ပိသက်ဝေါ်ဝင်လက်ခုတီးလိုက်ဒါအဖြေမဟုတ်ဘူးအဲ့လိုအဖြေရတော့ပါလဲဆိုတော့ယဉ်ကျေးတဲ့ဖွံ့ဖြိုးတဲ့တိုးတက်တဲ့တိုင်းပြည်နိုင်ငံတိုင်းဟာစာပေအမှုပညာမြင့်မားကြတယ်မယဉ်ကျေးမဖွံ့ဖြိုးမတိုးတက်တဲ့နိုင်ငံတွေကစာပေအမှုပညာမမြင့်မားဘူးအဲ့တော့ကျွန်တော်ကဘာပြောရလဲစာဖတ်ကြပါဆရာရဲ့ဘာဖြစ်လို့စာဖတ်ကြပါတော့တိုက်တွန်းနေတာတော့ကျွန်တော်စာအုပ်ဒီမရောက်အောင်လုပ်ပါလို့ရှင်းစရာမရောက်ဘူးကျွန်တော်စာအုပ်မရောက်အောင်လို့တော်တော်လုပ်တာလား3နှစ်လောက်ကြာတယ်မရောက်အောင်ဘူးလို့ဆိုတော့ပြောချင်တာကဒါပေမဲ့ကျွန်တော်တို့မသိဘူးလားဆိုတော့သိတယ်ဆရာမောင်ဆင်ဝင်းတို့ကျွန်တော်တို့ခဏခဏပြောပြတယ်ဂျွန်စကင်းဆိုတဲ့အင်္ဂလိပ်စာပေဝန်ထမ်းပညာရှင်တယောက်ရှိတယ်ဂျွန်စကင်းပြောတဲ့စကားတစ်ကောင်းခက်ပြက်ထဲမှာဘယ်သူမှစာမဖတ်ဘူးတစ်ကောင်းနေတော့ခက်ပြက်ထဲမှာဘယ်သူမှစာဖတ်ဘူးဒါဆရာတို့ကျွန်တော်တို့အများပြောတဲ့စကားကျွန်တော်စကင်းရတယ်ခက်ပြက်နေဘယ်သူမှစာဖတ်ဘူးဟုတ်တယ်ပြက်နေတဲ့ခက်ထဲမှာဘယ်သူမှစာဖတ်ရကောင်းမှန်းမသိဘူးဒါဆိုရင်ကျွန်တော်တို့ကစာဖတ်ဖို့လူငယ်တွေကိုတိုက်တွန်းရမှာလားပြက်နေတဲ့ခက်ကိုကောင်းအောင်ပြန်ရမှာလားကျွန်တော်ပါလို့တယ်ပြက်နေတဲ့ခက်ကိုအရင်ကောင်းအောင်လုပ်ပြီးမှစာဖတ်ရကောင်းမှန်းသိခက်ကြီးကောင်းတော့မှစာဖတ်တဲ့သူကရှေ့ရောက်ပြီးတော့စာမဖတ်တဲ့သူကနောက်မှကျနေမှာအနုပညာကိုခံစားတတ်တဲ့နှလုံးသားတွေကနေရာကြီးကြီးမားမားယူပြီးတော့အနုပညာနဲ့ဝေးတဲ့နှလုံးသားတွေကစောစောကပြောတယ်လူအတိုင်းဝိုင်းရဲ့နောက်နားမှာကြံရစ်တဲ့အခြေအနေမျိုးကိုဖန်တီးနိုင်မှာစာဖတ်ကြပါလို့တိုက်တွန်းစရာမလိုပဲနဲ့စာဖတ်ရကောင်းမှန်းသိကြပါအဲ့တော့ကျွန်တော်တို့လိုရတဲ့လောကပြောင်းပြန်ကြီးတော့ဖြစ်နေတယ်ပြက်နေတဲ့ခက်ကိုလည်းရုပ်ရည်ပြန်ကောင်းအောင်ပြင်ဖို့မလွယ်ဘူးမသိပဲနဲ့လုပ်နေတာလားမဟုတ်ပါဘူးသိပါတယ်ထိုင်နေလို့တော့ဘာမှဖြစ်မလာဘူးဆိုတဲ့စိတ်နဲ့ထိုင်နေမဲ့အစားငါတို့တခုထထုတ်နေတာကောင်းပါလေဆိုတဲ့စိတ်နဲ့စောစောကပြက်နေတဲ့ခက်ကိုလည်းကောင်းဖို့ကြိုးစားရင်စဉ်းစားနိုင်ဖို့ကြိုးစားရင်စာအုပ်စာပေကိုလည်းဖတ်ရှုဖို့ကျွန်တော်တို့တိုက်တွန်းရပါတယ်အဲ့ဒီခါမှာကျွန်တော်တို့ပြန်ပြီးတော့ response လာတာရှိပါတယ်
ဟားလေအခုလိုမီဒီယာ line တွေ entertainment တွေတိတ်များတဲ့အချိန်ဒီလိုဖုန်း line တွေပါညာခင်မီဒီတဲ့အချိန်မှာလူငယ်တွေအဆောင်ခတ်ကြတော့အဲ့ဒီအဖြစ်လက်မခံဘူးလို့ဘာဖြစ်လို့လဲအခုမှ telephone လေးကျွန်တော်တို့ပေါ်ပေါ်များများသုံးရတာပါကျွန်တော်ဒီဖုန်းဆိုလို့ရှိရင်15သိန်းတန်ဖုန်းကိုကျွန်တော်25သိန်းတည်းရတယ်ကျွန်တော်ဗော်လာဆောင်ဖွင့်ထားတယ်လေကျွန်တော်မှပတ်စံအစင်းနဲ့မရှိပါဘူးငါချက်တုန်းနဲ့ချီပြူရတာပါအဲ့တလားတလားဖုန်းဘူးတသိန်းလောက်နဲ့ပေါ့သိန်း50လောက်ကြာတယ်အများတို့ဒီဖုန်းကိုကျွန်တော်မပြောင်းဘူးကျွန်တော်나ကြည့်ချက်နဲ့ကိုင်းနေတာသိန်း50လောက်ပြေးလိုက်ရတယ်အခုတော့1500နဲ့ရပြီပေါ့ဒါတော့လိုင်းကအထက်အထက်လေအဲ့တော့ဒီလို entertainment တွေများလို့လူငယ်တွေစာမဖတ်ဘူးဆိုတဲ့စကားကဘာကြောင့်လက်မခံနိုင်လဲကထိုင်းနိုင်ငံကျွန်တော်တက်မတိုးတက်ဘူးလားစင်ကာပူနိုင်ငံကျွန်တော်တက်မတိုးတက်ဘူးလားဒါကျွန်တော်အားရှလောက်ပဲပြောမယ်အဲ့ဒီနိုင်ငံကကလေးတွေကျွန်တော်တို့တဲ့တိုးတက်ကျွန်တော်တို့တဲ့ entertainment ပုံများတဲ့ကလေးတွေကဘာဖြစ်လို့စာဖတ်ရအောင်မသိသလဲရထားပေါ်မှာစာဖတ်နေကြတယ်လင်းစိတ်တွေသမောစိတ်တွေမှာစာဖတ်နေကြတယ်ကျွန်တော်တို့သာလေစာဖတ်ရအောင်မမသိတာအဲ့တော့ကျွန်တော်တို့ကပြက်နေတဲ့ခေတ်ကိုလည်းခေါင်းဖို့ဂျူစားရင်စာပေအမှုပညာဟာအရေးကြီးပါတယ်ဆိုတော့လည်းမိမောင်းဖို့ပြရင်းနဲ့ကျွန်တော်တို့အဲ့ဒါလို့တိုင်းပြည်နိုင်ငံအတွက်မှာအလုပ်လုပ်ကြပါတယ်အဲ့လိုလုပ်တဲ့အခါမှာစာရေးဆရာကြီးကတဲ့စာပေဟုတ်ပြောပွဲလို့ခေါင်းစဉ်တက်တယ်ပြီးရင်တဲ့နိုင်ငံရေးအကြောင်းတွေတဖွာဖွာပြောပြီးပြန်သွားကြတယ်ဒါလည်းကျွန်တော်တို့ဝေမခံဒါလည်းကျွန်တော်တို့လိုအပ်လို့ပြောရတာပါလိုအပ်လို့ကျွန်တော်တို့ပြောရတာပါကျွန်တော်တို့ပြောနေတာတော့စာအကြောင်းအကြောင်းတွေပြောနေတာပေါ့ဒါပေမဲ့ခုနကပြောတဲ့ကြီးတဲ့တွန်းရောင်မှာခုနကဝတ္ထုရှိကြီးတဲ့ပုဂ္ဂိုလ်သွားပြောနေလို့ပိသက်ကနားထောင်ပါမလားဒါလည်းကျွန်တော်တို့ရှိပါတယ်အဲ့တော့စောစောကပြောတဲ့ Justin Bieber ကိုခေါ်တဲ့ American ဆိုင်ဆရာသူပြောခဲ့တဲ့စကားလေးတစ်ခုရှိပါတယ်ဆိုင်ဆရာကောင်းကဗျာဆရာကောင်းသူမူရင်းနေပဲတယ်မဟုတ်လားကတ်တုန်းဆရာမပါဘူးဒါပေမဲ့ကျွန်တော်ထပ်ဖြေတာပေါ့ကတ်တုန်းဆရာလေးလိုအပ်တယ်ပေါ့နော်ဆိုင်ဆရာကောင်းကဗျာဆရာကောင်းကတ်တုန်းဆရာကောင်းဆိုတာလေသူတို့ဖြတ်တန်းနေတဲ့ခကြီးရဲ့မတော်မတည့်မှုတွေကမောက်ကမားတွေအကျင့်ပြက်ခြားဆောင်မှုအနိုင်ကျင့်နှိမ့်ဆက်ညှဉ်းပန်းမှုတွေကိုဖလောင်ပြောင်တယောရှုံချနိုင်တဲ့ကဗျာဆရာဆိုင်ဆရာကတ်တုန်းဆရာကိုမကဗျာဆရာကောင်းဆိုင်ဆရာကောင်းကတ်တုန်းဆရာကောင်းလို့သတ်မှတ်မယ်ဒါဆိုရင်ကျွန်တော်တို့ကဗျာဆရာတွေဆိုင်ဆရာတွေကတ်တုန်းဆရာတွေအနေနဲ့ကျွန်တော်ခေတ်ပေါ်မှာဖြည့်စည်းနေတဲ့အနိုင်ကျင့်နှိမ့်ဆက်ညှဉ်းပန်းအတော်မတည့်မှုတွေကိုဝေဖန်ဖို့လောင်ပြောင်ဖို့ကျွန်တော်တို့မှာတောင်းရှိအဲ့လိုတောင်းမရှိတဲ့အထက်မှာကျွန်တော်နိုင်ငံမှာလက်တံအပြောင်ဆုံးကတော့ကတ်တုန်းဆရာတောင်းဆန်းစုကြည်ကိုလည်းကတ်တုန်းဆရာကိုချီးကျူးပါကျွန်တော်တို့ဆိုင်ဆရာရောက်တရားနဲ့တွေ့ကြတဲ့ခါကြတော့တောင်းဆန်းစုကြည်ကပြောတယ်လောလောဆယ်တဲ့တိုင်းပြည်တာဝန်ကိုခင်ရဲ့တဘောတဘာဝကိုအပေါ်လုံးလုံးပြနိုင်တာကတော့ကတ်တုန်းဆရာတွေပါပဲတဲ့အဲ့အချိန်မှာဆရာကဘီဂျီကတွားပြီးတဖြည်းဖြည်းနဲ့သူတို့ကိုချီးကျူးတာကိုတောင်းပါတယ်သူတို့ကအဲ့တော့ကျွန်တော်လည်းပြောပါတယ်အင်းစိန်ထောင်ချဲ့မှုလို့ပြီအဲ့ဒါလေတော့လဲဆိုကတ်တုန်းဆရာလေးတွေ့လက်တံတော်တော်ပြောင်းနေရေးကြတာပညာလည်းပါတယ်ကလေးစစ်သားကလေးစစ်သားဆိုတဲ့အတန်းကြီးဝီခေါ်ထားအမှားပြရလူတွေထုံးတာနိုင်ငင်းတာပေါ့ကလေးစစ်သားမရှိဘူးကလေးစစ်သားမရှိဘူးဓာတ်ပုံတွေတက်လာခေါ်အွန်လိုင်းညာလို့မရဘူးလေဓာတ်ပုံတွေတက်လာကလေးလေးတယောက်ရက်နေတယ် rifle ကသူရက်ထဲမြင့်တယ် rifle အမိရိုက်တယ်ကလေးကတနက်ကိုမနိုင်တနိုင်ကလေးစစ်သားရှိသလားဆိုတော့မရှိဘူးပြောင်းနေတယ်တော်ရပြာကတ်တုန်းဆရာပေါမောင်ဖောင်တိန်လို့ပါတော့နော်ခုခေစားတယ်ဒီလိုစပွဲရှိမှာခုနက UN ကလာမေးတဲ့အမျိုးသမီးပုံဆိုရဲဒီမိုက်ခရိုဖုန်းမှာ UN လို့ရေးထားတယ်လာမေးတယ်ကလေးစတာရှိလားတဲ့ဒီစပွဲမှာထိုင်နေတဲ့သူရဲ့ပုံမှန်တာမင်းသားကြီးကအေးအေးအုတ်ထုတ်ယာတူအပွင့်မြန်မာနိုင်ငံမှာယာတူအကြီးဆုံးကျောင်းနိုင်ငံမှာစစ်တပ်မှာယာတူအကြီးဆုံးပေါ်ကျုံမှုကြီးအဲ့ဒီပေါ်ကျုံမှုကြီးရဲ့အပွင့်ထဲနောက်ထပ်နှစ်ပွင့်ကိုဆွဲပေးထားတယ်လုံလောက်အောင်နေမှာပေါ့နောက်ထပ်ထပ်တက်ဖို့နေမှာပေါ့အပွင့်နှစ်ပွင့်ပိုဆွဲပေးထားတယ်တူလိုက်တာဗျာမင်းတို့ကြည့်ရတယ်အေးဒီဘိုက်ကြီးကလည်းစူးစူးကြီးအဲ့ဒီမှာခြေသီးတစ်လုံးကခြေသီးလေဘိုက်ဝါတဲ့ဝါတဲ့ခါမှာလေခြေသီးကဒီလိုတက်နေမနေဘူးပြူပြူထွက်နေတယ်အဲ့ဒီလိုပုံတကယ့်ကိုတူတဲ့ပုံကိုဆွဲထားတယ်ဆွဲပြီးတော့ဒီဇွဲပေါ်မှာပါလေးတွေရှိလဲဆိုတော့လေရင်ပြန်ရုပ်လေးကြီးစကတင်ကားလို့ပုံစံလေးတွေမိရထားလို့ကလေးကစားတွိုင်းပေါ့အရှုပ်လေးတွေအများကြီးအဲ့ဒီပုံမူတရားဆွဲထားပြီးတော့မှရှေ့ကမိမကယူအန်ကမိမမေးတာဒီကလေးစစ်သားရှိပါလားအဲ့ဒါကိုယာလူအကြီးဆုံးယူထားတဲ့လူကြီးကခတ်တီတီပဲလေရင်ပြန်တစင်းကိုကောက်ကင်ပြီးတော့ဟူးတလုံးနဲ့မေးတာကကလေးစစ်သားရှိပါသလားယာလူအကြီးဆုံးကဘယ်လိုဖြစ်လိုက်လဲလေရင်ပြန်ကောက်ကင်ပြီးတော့ကလေးစတာတော့မသိဘူးအကြီးဆုံးဖြစ်တဲ့လူတော်မှာကလေးစိတ်မကုန်သေးဘူးကတ်တုန်းကတ်တုန်းအင်မတန်ကောင်းတဲ့ပညာပါတဲ့
ကလေးစားတာရှိပါသလားဆိုရင်မိကုန်ရက်ဆောင်လို့မဖြေပဲနဲ့အရွတ်တော့ကင်ပြီးဟူးဆိုလုတ်ပြလိုက်တဲ့အခါကျတော့တကယ့်ကိုပေါတီပေါချဆိုတဲ့အနေထားကိုကတော့ဆရာတွေဟာလက်ဆောင်ပြတယ်အင်မတန်တော့ပါတယ်အဲ့တော့ခုနကကျွန်တော်တို့ကအာနာရှင်ကိုယုံကြည်တယ်ဒါအားလုံးသိတယ်ဒီအာနာရဲ့အောက်မှာနေကြထိုင်ကြရတာအဆင်မပြေဘူးဆိုတာလေအားလုံးသိတယ်အဲ့တော့ဟောပြောကြပြီဆိုတဲ့အခါမှာလေအဲ့ဒီကြောင်ယုံစိတ်တွေဖုံးနှံနေတဲ့ကြီးတဲ့တော့ရသူတော့ရသားတွေကိုကြောင်ယုံခြင်းကနေအနှဲငယ်လုတ်ကင်းမှုအတွက်ကျွန်တော်တို့ကရှေ့ရနေလို့လူမိုက်လို့ပြောရတာလေရှိဒါပေမဲ့ကျွန်တော်တို့ကတကယ်မိုက်တလားလို့ပြောရင်အခုလို့ကာထားလို့ကျွန်တော်တို့အဆင်ပြေနေတာလေဒူးတုံလုံးနဲ့ကျွန်တော်တို့ပြောနေရတာတော့အဲ့တော့ဒီလိုစကားတွေကိုရှင်းဆောင်ရှင်းရပြီးကျွန်တော်တို့ပြောကြရတယ်အဲ့တော့ကျွန်တော်အများနဲ့ပြောရတာလေးရှိပါတယ်စကိုင်းမင်းကုန်းဘက်ကဒီအရမြင့်ကိုဘယ်ကိုကူလိုက်မင်းကုန်းမင်းကုန်းမှာရှင်သေးကြီးနှကောင်ရှိတယ်အဲ့ရှင်သေးကြီးနှကောင်ကဘယ်တော့မှရှင်သေးကြီးလဲဆိုတော့အမတ်ကြီးဥပ္ပောလက်ထက်ဘုရောဖျားလက်ထက်ကရှင်သေးကြီးအဲ့ဒီမှာဘုရောဖျားမေးတယ်ပေါ့ဒါဆိုရင်လေးရှိတယ်လေဟဲ့ပေါ့မလားပါဗျာဟဲ့ပေါ့ကျွန်တော်အများနဲ့ပြောပါတယ်အဲ့ဒီကလေးကတိုင်းပြည်ကလွဲတာဘာဖြစ်လို့လဲဆရာဟဲ့ပေါ့ဖျားဆိုရင်ပြီးပြီပေါ့ဟဲ့ပေါ့လို့ပဲရှိသေးတယ်မလားပါဗျာဆိုတော့ဘယ်ပြောတော့မှန်ကြမှာမှာပေါ့ဘာမှမပြောရတဲ့ဘူးဒီအမလုပ်တဲ့သူကဖားပါဗျာဆိုတော့ဟဲ့ပေါ့နေမင်းမကြီးငါတော်ကောက်မယ်ဆိုရင်ဖားပါဗျာလို့သူပြောဘူးလားလို့ပြင်းနေကြောက်ရတာမဟုတ်ဘူးလေကောက်ရှင်လည်းကောက်နေမှာဟဲ့ပေါ့ဖားပါဗျာငါချင်သေးကြီးနှစ်ကောင်ဟလာပေါ့ပေါ့ကဘုရောဖျားမလာခင်ကပြောထားတာဟမ်ချင်သေးလို့ပြောတယ်မျက်ခွက်ကကြော့ဆုပ်မျက်ခွက်ဟလာထူထားတာအချိုးကမကြပုံမကြမမကြဘာညာသူချက်ပြောထားတာဟဲ့ပေါ့ငါချင်သေးကြီးနှစ်ကောင်ဖားပါလားဆိုတော့ဘယင်းကြိုက်ကိုပြောတတ်တဲ့ပေါ့ဆိုတော့ဖားပါဗျာချင်းပြရဲ့ချင်းလေးနှစ်ကောင်လှကြောင်ပကြောင်ကြွကြောင်ကြွကြောင်ပါဖေရဲတဲ့တော့ပူပူတတလေးပေါ့ဘလောက်ဒီလှပကြွရွနေတယ်လဲဆိုရင်ဟိုဘက်မြင်ကန်းကိုခုံကူးတော့မတက်လှပကြွရွတော့ပြန်နေတဲ့ချင်းလေးနှစ်ကောင်ပါဖေရဲအဲ့တော့ဘုရောဖေရဲကျင်းတတ်တယ်ပေါ့ပေါ့ဆိုတာဒီလိုကိုပြောနေလားဒီအဲ့ချင်းလေးနှစ်ကောင်ဟာနှစ်ပြိစေတာကြာမြင့်တဲ့အခါကျတော့ချင်းလေးရဲ့ခေါင်းပိုင်းကြီးမရှိတော့ခေါင်းပြတ်နေတဲ့ချင်းလေးခေါင်းပိုင်းမရှိတော့လေချင်းလေးတို့တော့လာလာပါပါကြောက်ကြောက်ကြောက်ကောက်ကောက်ကြောက်ကြောက်ထူထားတဲ့ခြင်းသိဖြစ်တဲ့အတွက်ခြင်းသိရဲ့အောက်ပိုင်းကိုကြည့်ရင်တော့ခြင်းသိအောက်ပိုင်းမှာပြပီသားသားသိနိုင်အဲ့ဒါကိုကတ်တုံးဆရာကဆွဲပါတယ်အီယော်ရီမြင့်ရဲ့မြကန်နပေးမင်းကောစိုင်းဘုတ်ကလေးနဲ့ခေါင်းမပါတဲ့လှပကြွရွကော့ပြန်နေတဲ့ခြင်းသိရဲ့အောက်ပိုင်းကိုဆွဲပါတယ်ပြီးတော့မှလူတယောက်ကခေါင်းမပါတဲ့ခြင်းသိနှစ်ကောင်ရဲ့အောက်ပိုင်းကိုလက်ညှိုးလေးထိုးပြီးစကားတစ်ခုပြောပါတယ်ဖင်မြဲတယ်နော်ဖင်မြဲတယ်နော်ခေါင်းကမရှိတာဖင်တော့မြဲတယ်ဆိုတော့စလုံးတော်မျိုးပေါ့ကတ်တုံးဆရာတွေဒီကျွန်တော်ပြောချင်တာဒီဒီလာတဲ့ခီးစင်မှာခုနကကြံရည်နဲ့ပတ်သက်ပြီးတော့ပြောဖို့ဆိုဖို့စိတ်ကူးစိတ်တန်းလေးတွေလောက်ခဲ့တယ်ပေါ့နော်ခေါင်းစင်တွေကိုလည်းကျွန်တော်ခက်ခဲခဲပြေးပါတယ်ပရောဆုံး last week us ကျွန်တော် last week us ရောက်ကြံဆရာတယောက်ဆိုတဲ့ခေါင်းစင်တွေပြောတယ်ကြံနှစ်ပုတ်ပြောတယ်နော်အမာရီလိုအမာရီလိုမှလည်းကျွန်တော်ခဲ့ခဲပါပဲကောင်းစင်အမာရီလိုရောက်ခရဆာတယောက်မနေ့ကကြတော့ဘာဖဲလိုဘာဖဲလိုရောက်ခရဆာတယောက်ဒီနေ့ကြတော့ကျွန်တော်အယ်ဘန်နီပေါ့နော်ရန်ဆယ်လီရန်ဆယ်လီယာရန်ဆယ်လီယာရောက်အယ်ဘန်နီရောက်နော်ခရဆာတယောက်အဲ့တော့ကျွန်တော်တို့ဒီခရဆာတွေဆာရေးဆရာတွေကတ်တုံးဆရာတွေဒီကိုယ့်ပခုံးပေါ်မှာကြာရောက်နေတဲ့ကျွန်တော်တို့ခေဝန်ကိုတတ်နိုင်တယ်များကြည်အောင်ထမ်းကြပါအဲ့လိုထမ်းတဲ့အခါမှာလက်ရှိမတော်မတည့်မမှန်မကန်စွာအုပ်ဆိုးနေတဲ့အုပ်ချုပ်သူလူတန်းစားရဲ့စန့်ကျင်ဘက်ကိုဘလို့လို့ရောက်ပါလဲအဲ့ဒီလိုရောက်တဲ့အတွက်လဲကျွန်တော်တို့မကြောက်မယွန်းသို့မဟုတ်ကြောက်ကြောက်ယွန်းယွန်းကြီးနေပဲကျွန်တော်တို့နေကြပါဘာဖြစ်လို့အမေရိကန်ကိုရောက်လာတယ်လဲခွင့်ပြုလို့ရောက်လာတာပေါ့ဖမ်းထိုင်ပဲရောက်မလဲဆိုလိုတာအဲ့တော့ကျွန်တော်တို့အချိန်မြွေအဲ့ဒါလို press ပေးလို့ရတဲ့အနေအထားဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကကြီးလန့်သာစားအနေအထားမျိုးစိတ်မတွေးဘဲနဲ့ကျွန်တော်လှုပ်ရှားရှိတာ၊ခံစားရှိတာအကျိုးရှိမယ်ထင်တာတွေကိုစွန့်လို့စွန့်စားတယ်လို့လည်းမတွေးကြော်ဘဲနဲ့ကျွန်တော်တို့ယူသားသားလုပ်ကြပါတယ်။ဆရာမောင်ဆန်ဝင်းဆရာဦးတော်တို့ဘယ်ပါတီဝင်မှမဟုတ်ပါဘူး။ဆိုင်ဆရာ၊ကပြန်ဆရာ၊ကတ်တောင်းဆရာတော်တော်များများဟာပါတီဝင်တွေမဟုတ်ကြပါဘူး။ဒါပေမဲ့ပြည်သူလူထုဘက်ကရပ်တည်ပြီးတော့ပြည်သူလူထုနစ်နာချက်တွေကိုပြည်သူလူထုတွေကပြည်သူလူထုတယောက်စိတ်မျိုးနဲ့ကျွန်တော်တို့နေကြရပါမယ်ဒီကနေ့အချိန်ထိကျောင်းသားတွေနဲ့အတူအဖမ်းခံရတဲ့ထဲမှာကြပြဆရာကိစားဝင်းဆိုတဲ့ကျွန်တော်ညီလေးတယောက်ရှိပါခုချိန်ထိအဖမ်းခံထားတာ
ပုံမှန်ပါများစွာနဲ့ယုံကြည်လေးအလီလီနဲ့တိုင်းပြည်ကိုခြေလှယ်လို့ခေါင်းတဲ့အမျိုးဘာသာသာသနာဆိုတဲ့ခေါင်းစဉ်အောက်မှာပွားပြီးတော့ဗဇတ်ဆုံးမိတယ်ကိုထင်လင်းဦးကျွန်တော်တို့မဆွေပါတောင်းတနေကြတော့ဆိုတော့ကျွန်တော်နိုင်ငံမှာရှိနေတဲ့တရားဥပဒေစိုးမိုးမှုဟာတကယ့်ကိုလက်နှလုံးချလက်နှလုံးချလိုအပ်ရင်လူတစ်ကိုယ်လုံးချလုတ်ချင်တယ်လို့လုတ်ပိုင်ခွင့်ရနေတဲ့အနေအထားမျိုးနဲ့ဆောင်ရနေတာဖြစ်တယ်။ဟိုးနောက်မှာထိုင်နေတဲ့ကျွန်တော်တို့ကိုမျိုးပေါ့နော်ကျွန်တော်တို့ကိုမျိုးလို့ခေါ်ပါတယ်။သူနဲ့ကျွန်တော်လည်းစကားပြောတော့သူပြောပါလေ။အမေရိကန်နဲ့မြန်မာနိုင်ငံနဲ့ဘာကွာတယ်လဲဆရာဆိုစကားလေး။မနေ့ကလည်းကျွန်တော်ပြောခဲ့တယ်။သူပြောတဲ့စကားအစ်ကောင်းလို့ကျွန်တော်ဒါလေးယူပြီးပြောတယ်။မောတွေကို shopping mall တွေကိုဝင်လိုက်တဲ့အခါမှာတကားတွေက auto system ဆိုတော့လူရလိုက်ပြီးဆိုတဲ့ခါကြီးကလှုပ်လှုပ်ပွင့်သွားတယ်။ဆိုလိုတာကနောက်ဆုံး rest room တွေကစအားလုံးကိုအဆင်ပြေအောင်ဟုတ်ပြီခါဆရာဦးဆိုအများကြီးပြောတယ်အများကြီးပြောတယ်ရက်စရူးနဲ့ရောက်တယ်မတို့ညာအိမ်ခန်းထဲသွားတယ်ဟိမတို့ညာအိမ်ခန်းထဲသွားတယ်ဒီညာပြောတယ်ပြောင်းလဲတော့ပတ်တန်ရှင်းနေလို့ဆိုတော့ကိုမျိုးကပြောတယ်ဘာကွာလဲဆရာခင်ဗျားပဲပြောလို့အမေရိကကလူတွေအတွက်အားလုံးအဆင်ပြေအောင်လွယ်ကူအောင်ဆောင်ရွက်ပေးထားတယ်ဆရာတဲ့ကျွန်တော်တို့မြန်မာနိုင်ငံကအားလုံးကိုခက်အောင်လုပ်ထားတယ်ဆရာအမှန်ပဲအမှန်ပဲဒီမှာလူတို့အတွက်အစဉ်ပြေအောင်လွယ်ကူအောင်တစ်ဆင့်တစ်ဆင့်စူးစမ်းပြီးတော့ဆောင်အကောင်းကြီးပဲကျွန်တော်ပြောနေရမှာမဟုတ်ပါဘူးเนาะဒီမှာလည်းဒီခက်ခဲတွေရှိပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာတော့ဖြစ်တကယ့်ကိုဘီးတွေအောင်တိုက်စကားပါမယ်ရှင်းနေတဲ့ကိစ္စကိုရှုပ်အောင်လုပ်ပြီးမှပြန်ရှင်းအဲ့ဒါကိုရှင်းနေတယ်ငကူတွေကရှင်းနေတဲ့ကိစ္စကြီးရှင်းနေတဲ့ကိစ္စကိုရှုပ်အောင်လုပ်ပြီးမှပြန်ရှင်းအဲ့ဒါကိုရှင်းတယ်အခုမိုင်ပေါင်းများတော့မိုင်ပေါင်းများတော့ကားတစ်ဆင့်နဲ့เนาะကျွန်တော်တို့ကိုကပ်ပြရည်ကောင်းမောင်းသိနေဦးဆောင်မှုနဲ့ကားကြီးနဲ့သွားကြတယ်။မရှိရတော့900ကျော်ဆယ်နာရီ7နာရီ14နာရီမောင်းကြတယ်။ပမာပြရလာတဲ့ကောင်လေးစီပဲ။တရားမိတ်ဆွေတွေကပြောကြပါလေခင်ဗျားတို့ပြယူမြန်နေလားတဲ့။ဘယ်အမေရိကမှာဘယ်အမေရိကမှာအဲ့လိုသွားဦးလဲ။ဟုတ်ကျွန်တော်အမေရိကမှာမဟုတ်တာပမာတွေပဲ။ကားစင်းနဲ့ကျွန်တော်တို့ရှောက်သွားတယ်။တော့ကျွန်တော်ကရန်ကုန်မန္တလေးအမြန်လမ်းမကြီးအားလုံးသိတယ်နော်။ရန်ကုန်မန္တလေးအမြန်လမ်းမကြီးဘိုင်လေးရမပြေဘူးနော်။အမြန်လမ်းမကြီးခုနကပြောင်းသွားပြီ။ရန်ကုန်မန္တလေးမပြန်လမ်းမကြီးတယ်ကျွန်တော်အခေါ်ပေါင်းကြတော့စီးနေရတာတရက်တရက်မှောက်လိုက်တာကလည်းများလာပြီမိုင်ပေါင်း360ကျော်မှတမိုင်ကိုတယောက်မှမကတော့ဘူးသေးတာအဲ့တော့တင်နေတဲ့ကိစ္စဆရာဦးဆုံးဆုံးပြောတယ်ငါတရက်နေပြန်ရင်တော့ဟဲ့အောင်နဲ့ကားနဲ့မလို့ဘူးကွာမင်းတောက်လျှောက်တင်နေတာလေဆိုတဲ့စကားကိုဆရာပြောပါတယ်အဲ့တော့ဒီလမ်းကြီးတလောက်တင်နေတဲ့လမ်းကြီးနိုင်ငံတော်လူကြီးများကအခုကြေညာချက်ထုတ်ပါလေအဲ့တော့လောက်တောင်ဒုက္ခပေးနေတဲ့လမ်းကြီးကိုတဲ့24မိုင်လည်းစိတ်ယုံတယုံချဆောက်ဖို့ဘတ်ဂျက်ခွင့်ပြုတယ်ဟုတ်ဗျာပြည့်နေတဲ့လမ်းမကောင်းတဲ့လမ်းကိုပြင်ရမှာမလားဖိနေ24မိုင်ကိုစိတ်ယုံတယုံချဆောက်ဖွင့်ပြုတယ်ဆိုတော့မင်းတို့အားဘာရပေါက်ကြဆန်းဆိုတဲ့သဘောပေါ့ကျွန်တော်တို့ကတနေ့တနေ့ကိုအခေါင်းများတော့သွားနေရတာဘာမှမဖြစ်ကြသေးလို့ဒါကျွန်တော်တို့ခုချိန်ထိအကောင်းပဲကလေးရှိနေတာဆိုတော့အိုဘာမှမမနိုင်အောင်လာတော့လည်းအစိုးရသမရတောင်းဆိုတယ်ဒီလမ်းကြီးကိုလေကတ္တရလမ်းခင်းပေးပါအိုဘာမမနိုင်ငံလာတယ်လေဒီလမ်းကိုခင်းပေးပါလဲဆိုစဉ်းစားတယ်ကတ္တရဟာတော့ဒီဈေးကြီးသလားအခုအမေရိကန်နိုင်ငံလုံးကိုကွန်ရက်တွေလုပ်ပြီးဖောက်ထားတယ်ဟိုင်းဝေးလမ်းမကြီးဟာဘယ်အေးစစ်ကထွက်ဘေးစစ်ကထွက်ကျွန်တော်တို့မှမျက်စိတွေကိုလဲလို့အေးစစ်တွေကလည်းအများကြီးကျွန်တော်တို့မြန်မာနိုင်ငံလာတာဆိုဟိုင်းဝေးဆိုတော့တလမ်းပဲရှိတယ်အောင်မေးတာလေသူတို့ကလမ်းမောင်းများဆိုတော့စားတော့ဆိုင်မှာပစ္စည်းလေးတစ်ခုကြံခဲ့လို့သွားယူပါ2နာရီလောက်ရှာယူပါတယ်အေးစစ်မှားနေလို့ပြောကြမှာအဲ့တော့ကတ္တရာဟာအဲ့လောက်တော့ဈေးကြီးသလားလွယ်နေတော့ခက်အောင်လုပ်တဲ့နိုင်ငံဒီကနေ့ကျွန်တော်နိုင်ငံမှာကင်ဆာရောဂါတွေအမတန်ဖြစ်များတယ်ကင်ဆာအမျိုးသမီးတွေထိလိုက်လို့ရှင်ဆက်လက်မတော့တဲ့အမျိုးသမီးတွေဘာကင်ဆာလဲလို့မျိုးဆိုကင်ဆာအရင်မတော့တဲ့အမျိုးသမီးတွေအသက်ကင်ဆာအဲ့တော့ဆက်လက်တော့တဲ့ရမကလေးနည်းနည်းပေါ်ပေါ်တောက်တဲ့ယောက်ျားလေးတွေကပြောကြပါလားငါတို့ကတန်နေတဲ့သူတို့ကမတန်ဘူးတဲ့အဲ့တော့ဘာလဲဆိုတော့အစားတောက်ကနေဖြစ်နေတာပတ်စာရရင်ပြီးရုံဆိုတဲ့နော်ငွေမြင်လေလုံးမယ်ဆိုတဲ့စိတ်ဘာနဲ့ဖို့တိုက်တူးဖို့ဝင်မလေးတဲ့စိတ်ဘာမိသားစုချမ်းသာရင်ပြီးတာပဲဆိုတော့စိတ်ရုပ်စိတ်မာများနဲ့ဥမာများစံအတုကြားဘူးလားစံတုနော်လည်းငါရှိတယ်စံတုစံအယောစီအတုစီအယောပဲစီစစ်စစ်မရဘူးယောမပေါ်စံစစ်စစ်မရဘူးယောမခမင်းချက်ပြီးတော့လို့ရှိရင်လေစံလေးဘယ်တချမ်းဒီဘယ်တချမ်းตัวแล้วบาร์ดี้นี่โหลไปกวยเลยเออจนเราก็เลยปั๊บสั่นปี้แมะมันๆกันๆโหลขึ้นมาเลยโนไม่อยากไหนไม่อยากไหนอารมณ์ห่าคนน่ะบอกเลยเนาะซ่าราตอกตาเนี่ยนี่ซ่าไปแล้วกันซ่ายอกานี่ผิดจ๋าเลยผิดจ๋าในคาจรจองกระดองมาชื่อเลยจนไม่สวยโหท่องจอเลยตู้อเมกันซ่าผิดเลย
အင်မတန်ညှိုးငယ်တဲ့မျက်နှာနဲ့ကျွန်တော်ပြောပါမယ်ဆရာတဲ့ရန်ကုန်မှာတတ်ကင်နဲ့ဆက်နှလုံးရှိတယ်လို့ပြောတယ်တလုံးက VIP တက်တလုံးကပြက်နေတယ်ရန်ကုန်မှာကန်ဆာတတ်ကင်နဲ့ဆက်နှလုံးရှိတယ်တလုံးက VIP အတွက်တလုံးကပြက်ပြည်သူလူထုမန္တလေးမှာတလုံးရှိတယ်ဆရာတဲ့ရက်ကိုလူ80တတ်ကင်လို့ရတယ်တောင်ကြီးမှာတလုံးရှိတယ်ဆရာတောင်ကြီးမှာလည်းတန်းစီရတယ်ခုတော့ကျွန်တော်အမေဆုံးသွားပါပြီချမ်းပါလေကိုထောင်းကျော်ဟိုချမ်းနေရာရှိတယ်ကျွန်တော်သိကြတာဆရာတဲ့အဲ့ဒီကင်ဆာတတ်ကင်နဲ့ဆက်တလုံးရဲ့တန်ဖိုးဘယ်လောက်လဲဆရာကျွန်တော်လှူရှင်လို့ပါသူ့စကားမှာကျွန်တော်တို့ငင်းနိုင်သွားပါတယ်တိုင်းပြည်နိုင်ငံအဝန်းနဲ့လိုအပ်နေတဲ့ပစ္စည်းမရှိဘူးဘယ်တော့မှလည်းရှိအောင်မတန်ဆောင်မှုစာနာရေးဝန်ကြီးဌာနဘာတွေလုပ်နေလဲတော့မသိဘူးငွေကြိုက်တယ်ဆိုတာသိစရာလားသိတယ်မြမမိမငွေကြိုက်သိတယ်ဘာလို့လဲငွေစိတ်ဖြစ်စေမရှိလို့သိတယ်ဟောခုနဟိုတလောဆုံးသွားတယ်ခုနဝန်ကြီးတွေတောင်းထည့်ပြောပြလာစမ်းနော်ကျွန်တော်သိတော့ပြောရှင်စိတ်တော့သိမရှိပါဘူးဒါပေမဲ့ပါပါလာလာပေါ့ဆုံးသွားတယ်လက်ရှိအနာရပါတီကအထူးကိန်းလေရင်စလုံးမှာပြီးစင်ကာပူလာကုတယ်လေဒေါ်လာတိတ်နဲ့ချီပြီးနောက်ဆုံးတော့လေတည်သွားတာပါပဲခင်ကျွန်တော်တို့ပြည်သူလူထုတရားကိုဖြစ်ကြည့်ဘယ်မှာကုမလဲအဲ့တော့သူတို့အဆက်အကြောက်ဟီရီအော်တာပါလောကဘာလာတရားလုံးဝမရှိနိုင်တော့ရထားတဲ့ယာဓုဥစ္စာခုနကယာဓုပေါ်မှာမှီပြီးတော့ဖြစ်ထွန်းလာတဲ့ဥစ္စာပစ္စည်းတွေအပေါ်မှာလေရှာရုံနဲ့စိတ်လက်ပြမလုံးနဲ့စိတ်မရှိကြတော့အဲ့လိုမရှိတော့တဲ့အချိန်မှာမှအဲ့လိုချမ်းသာကြွယ်ဝနေတဲ့သူတွေကိုနေမောကြီးရှုနေတဲ့လူငယ်လူရွယ်တွေများလာတာကိုတွေ့ရတဲ့ခါကျတော့ကျွန်တော်ကနေစရာမရှိတော့တကယ်တော့အဲ့ဒီလူတွေဟာတန်တရားမကြောက်ငကားမကြောက်တရားမကြောက်ဆောင်းလိုက်ကြတဲ့သူတွေသူတို့ကံကြမ္မာကိုသူတို့ရဲ့တန်တရားစီရင်လိုက်လို့လောက်ပါစေလက်ဆုပ်စာလို့ရစုပြည်သူလူထုရဲ့အတိတ်ညာရှိတဲ့မြန်မာမျိုးနဲ့ဆိုရင်သူတို့ကိုတုံ့ပြန်တဲ့တုံ့ပြန်မှုမျိုးဟာတခိုးတွေတဖွက်တွေအောက်တန်းစားတွေအဆက်မရှိတဲ့သူတွေပိုက်ဆံကလွယ်ပြီးကျန်တဲ့ဂုံတိခါဘာမှမရှိတဲ့သူတွေဆိုတဲ့ပုံပန်းတရာမျိုးနဲ့ဆက်ဆံရှင်ကျွန်တော်တို့ကျင်းတတ်တယ်အခုတော့အဲ့ဒီယာရုယာကန်ကြီးတဲ့မိသားစုကပေါက်ဖွားလာတဲ့ချမ်းသာကြွယ်ဝတဲ့သားသမီးကိုသူနဲ့ရွယ်တူကလေးတွေကလေးမလေးတွေကအောင်းငေးမိုးတဲ့စိတ်အားကြတဲ့စိတ်နဲ့ကြည့်ရှုနေကြတာဒါဟာကျွန်တော်တို့နိုင်ငံရဲ့ဆုံးရှုံးနေတဲ့ဆုံးရှုံးနေတဲ့စိတ်ပိုင်းဆိုင်ရာအခြေအနေဖြစ်ပါတယ်။အဲ့ဒီအချိန်မှာပဲဒီအမေရိကရောက်နေတဲ့ကြောင့်လေး post တင်လိုက်တဲ့ခါကျတော့ကျွန်တော်တို့ဂလန်တိုက်တက်တဲ့မိတ်ဆွေများရှိပါတယ်။သူများနိုင်ငံကြီးများပေါ်ကြည့်နေနေတယ်။အမေရိကကလည်းအကုန်လုံးကောင်းတာမဟုတ်ဘူးတဲ့။စိုးရာတွေရှိတယ်ဘာညာပေါ့။ဟုတ်ပါတယ်ကျွန်တော်တို့ကလည်းအကုန်ကောင်းတယ်လို့ကြီးတာမဟုတ်ပါဘူး။အဲ့လိုလေးတော့ပြန်။ရုပ်ပိုင်းဆိုင်ရာကိုကြီးပဲကြည့်ပြီးပြောနေနေတယ်။ဆိုင်ပိုင်းဆိုင်ရာတွေကိုကြည့်လိုက်အောင်နဲ့အဲ့တော့ကျွန်တော်ဖြတ်နေတွေ့မိတယ်ရုပ်ပိုင်းဆိုင်ရာဘာဖြစ်လို့တုန်တက်တာလဲဆိုင်ပိုင်းဆိုင်ရာကောင်းလို့မလားရုပ်ပိုင်းဆိုင်ရာဘာဖြစ်လို့တုန်တက်တာလဲဆိုင်ပိုင်းဆိုင်ရာကောင်းလို့ပေါ့ဒီတန်ရှင်းတက်ရနေတဲ့ restaurant ထဲမှာဆိုင်ပိုင်းဆိုင်ရာမကောင်းမင်းနဲ့ကဲကျွန်တော်တို့ဘယ်မှာလဲဟုတ်ပြီကိုယ်နေပြစ်ကနေထွေးလိုက်မယ်ညီတိနေပါထားခဲ့မယ်ဆိုရင်အဲ့ဒီရုပ်ပိုင်းကြီးပြတ်မသွားနိုင်ဘူးလားအဲ့တော့ရုပ်ပိုင်းဘာကြောင့်ကောင်းတယ်လဲဆိုင်ပိုင်းကကောင်းလို့ပေါ့အဲ့ဒီဆိုင်ပိုင်းကောင်းတဲ့ခါမှာရှင်းပါရူတရားတဲ့ဆရာတော်ပြန်မရှိပါနဲ့ခြေတော်ဘာသာဗုဒ္ဓဘာသာတိုင်းပြည်နိုင်ငံဆိုပြီးကျွန်တော်တို့ကြွေးကြော်ကြတယ်လုံးလိုက်တလွဲကြီးပဲစေတနာတွေမြတ်တာတွေအကျဉ်းတွေဂယုနာတွေဟာပြောလိုက်တာမဆုံးအောင်လုံးလိုက်တလွဲကြီးပဲအဲ့တော့ကျွန်တော်စကားတစ်ခုပြောဖို့လေကိုတာဝန်ကိုသာကိုကြည့်အောင်လို့ရင်ဘာစေတနာမှပါကြမှာမလို့ဘူးဟုတ်ပါတယ်နော်ကိုတာဝန်ကိုကိုကြည့်အောင်ဆောင်ရွက်မယ်ဆိုရင်စေတနာဆိုတဲ့စကားထည့်ပြောစရာမလိုဘူးလေ responsibility လို့ခေါ်တဲ့ကိုတောင်းလို့ကိုတောင်းခံနိုင်တဲ့စိတ်မျိုးနဲ့ဆောင်ရွက်ပေးရင်ဟာတို့ကတော့ခင်ဗျားကိုစေတနာနဲ့ဆောင်ရွက်ပြီးတော့ပြောနေစားမလို့ဘူးအခုကတရားလေးတစ်စင်းပြီးသွားတယ်ဟာနိုင်ငံတော်ရဲ့စေတနာလမ်းလေးတစ်ပေလောက်ခင်းလိုက်တယ်နိုင်ငံတော်ရဲ့စေတနာဟာပြီးရင်ကလေးတွေကိုနိုင်ငံတော်အကြီးညိုပြည့်စုံမှုဒုက္ခပဲအဲ့တော့ကျွန်တော်နိုင်ငံဟာအင်မတန်မှရည်ရွယ်ဖွယ်ရာကောင်းတဲ့ကြီးမောဖွယ်ရာကောင်းတဲ့တိုင်းပြည်နိုင်ငံတစ်ခုဖြစ်ရောက်နေပါတယ်အဲ့တော့ဒီလိုအကြောင်းအရာတွေပြောမယ်ဆိုရင်တော့ဘယ်ကုန်မလဲပေါ့အဲ့တော့ဒီ Ransalia ရောက်ဆရာဆရာရောက်နော် Albania ကိုရောက်တယ် Albania လို့ထပ်တယ်လို့ထပ်တယ် Albania လို့ထပ်တော့နော်အဲ့တော့ထုံးစံတိုင်းကျွန်တော်တို့ခင်ဗျားလေးတွေလည်းကျွန်တော်တို့
ยึดขึ้นมาเลยจรุงยีเรกะเปียเนี่ยบาริโกยีตะเลยซอซอกะน้องชาเนี่ยบาริโกซวยตะเลยจรุงกะเปียเสียเนี่ยบาริโกยีตะเลยဒီမှာစကားဆက်မြင်နေတဲ့ကဗျာလေးတို့ရွေးပြကြပါတယ်အဲ့ဒီကဗျာကျွန်တော်အစားအထည်ကကျွန်တော်ကိုယ်တိုင်ရေးတဲ့ကဗျာပါကျွန်တော်ခေလို့နာမည်ပေးထားပါတယ်ခေကျွန်တော်ဖြတ်သားနေတယ်ခေခေကအဝကြတဲ့အတိုင်းကိုကျွန်တော်တို့ခေကခေကဆိုပြီးစပါတယ်ကျွန်တော်ဖြစ်နေတဲ့ခေခေက post modern ခေ modern ခေခေကကျွန်တော် post modern modern ဖြစ်နေတယ်ခေက sponsor ခေအကြောင်းညာခေဒါနေရာမှာမဆို sponsor တွေအကြောင်းညာတွေ ਨੇ ခေကpromotion kit model kit kit up indra jorsen kit nido kit လွန်ခဲ့တဲ့9နှစ်လောက်ကရေးထားတာဆိုတော့နော်ခုတော့ indra jorsen ကနည်းနည်းတော့မိန်ကောင်းတော့နည်းတော့ရှိနေတယ် kit up indra jorsen kit nido kit kit up iron cross kit live kit ဒါတော့ခုချိန်ဒီမှန်နေတော့မယ် kit up တဘာဝတန်းဝိစွန့်ရင်တုံးတဲ့ kit kit up ဖိုက်ပူတွေလှုပ်ရှားလို့ရနေသေးတဲ့ kit မြန်မာနိုင်ငံမှာဘာစကားကိုဖိုက်ပူလို့ခေါ်ပါလေ။နောက်အတိတ်ပဲတမျိုးကတော့ဘိုက်ပူနေတဲ့သူတွေကိုလည်းဘိုက်ပူလို့ခေါ်ပါလေ။နော်။ခဏကျယ်သီးပြုတ်နေတဲ့သူတွေပေါ့နော်။ဘိုက်ကြီးစုထွက်ပြီးကျယ်သီးပြုတ်နေတဲ့သူတွေ။ညောင်းနေကမှာအဲ့တော့ခစ်ကဘိုက်ပူတွေလှုပ်ရှားလို့ရနေသေးတဲ့ခစ်။ခစ်ကဘာပဲလို့လို့ရန်ကုန်မန္တလေးလမ်းညောင်ထဲမှာရှိတဲ့ခစ်။ကျန်ကြတယ်လေ။ဘာလို့လို့ဘာပဲလို့လို့ရန်ကုန်မန္တလေးလမ်းညောင်မှာရှိတဲ့ဆိုခစ်ကခါစီဝက်လဲချုပ်ဆပ်ကင်းတဲ့ခစ်ဒါတော့ဥပညာစကလုံးလေးယူထားတော့ပါ။ခါစီဝက်လဲထုတ်ဆက်ပြဲနေခဲ့ကြည့်ရလို့ရှိရင်မိကလေးတွေမှာကော့ကော့ကန်ကအယိုးပေါ်ရောမဖုံးစေရဆိုပြီးတော့နော်မြန်မာမျိုးသူများနေ့ကိုရင်ဘုံအင်ကြီးနဲ့ကိုဟန်လာပြတာလေသူတို့ပဲဟိုဘက်စင်ပေါ်မှာတကူလုံးဖော်ချုပ်ပြီးတော့ two piece နဲ့ခုံပေါက်နေတာလေသူတို့ပဲကျောင်းနိုင်ငံရှိစရာကောင်းတယ်ဟိုက two piece နဲ့ခုံပေါက်နေတဲ့ကလေးတွေကခဏနေကြတော့ရင်ဘုံအင်ကြီးနဲ့ရောက်လာပြီးတော့မြန်မာမျိုးသူတွေစောင်းဆောင်မှုပါတာဆိုတော့လမ်းနေလာလျှောက်ပြပြန်ရောအဲ့ဒါကိုကျွန်တော်ငေးမောပြီးတီးရပြန်ရောတော်တော့ကမကမနိုင်ငံနိုင်ငံကြီးပါခက်ကအသွေးအသားကိုဈေးကစားတဲ့ခက်ခက်ကအသွေးအသားကိုဈေးကစားပါတယ်နော်အခုဆိုရင်နိုင်ငံခြားကိုသူခေါ်သွားလို့ရတဲ့အနေအထားမျိုးတွေနော်ကြာလာရင်ကဝယ်ပေးမယ်ဘာဝယ်ပေးမယ်ညာဝယ်ပေးမယ်ဆိုတဲ့ဟာမျိုးတွေခက်ကရောက်ကြမှန်ရင်ငကပ်ပန်တဲ့ခက်ရောက်ကြလိမ့်တယ်ကြည့်လိုက်လို့ရှင်ငကပ်တယ်နော်ဒါတော့ကိုကြိုက်တဲ့ကိုပဲကျွန်တော်ဆိုရင်စမရှိတာကြိုက်တယ်ဒါကြောင့်စမရှိထားတယ်ငကပ်ကြိုက်တယ်ဆိုရင်ငကပ်ပန်ကြပါတယ်နော်ခက်ကရောက်ကြမှန်ရင်ငကပ်ပန်တဲ့ခက်ခက်ကကြပြခက်ဒါရမယ်ပေါ့ကဗျာဆာဆိုတော့ကိုခက်ကိုထူတော့မှာပေါ့ခက်ကကဗျာခက်ခက်ကကိုထာသူ့ထာနဲ့ခက်ခက်ကထက်ကနဲ့ဆိုဝေဟောက်လို့ပပြင်းထောင်ပြတယ်ခက်ခက်ကကဗျာဆာခက်ခက်ကကဗျာခက်ခက်ကထက်ကနဲ့ဆိုဝေဟောက်လို့ပပြင်းထောင်ပြတယ်ခက်နောက်ဆုံးကြတော့ကျွန်တော်ကြောင်းပြပါတယ်ခက်ကတခက်ခက်နဲ့ရည်စရာကောင်းတဲ့ခက်တွေ့သမျှဆုံသမျှကြုံသမျှပြီးအားလုံးဟာရည်စရာမောစရာဆရာကြီးဝန်တင်ပြောတဲ့စကားပါရည်စရာရဲ့နောက်ကမောစရာအဲ့တော့ဆရာကြီးဝန်တင်အားလုံးသိကြတယ်ကျွန်တော်တို့ရဲ့ခေါင်းကင်ဖားနေပြီပေါ့နော်ဥောင်တင်ကြောင့်လူဖြစ်တာပါလို့ကျွန်တော်အများကြီးပြောလို့ရှိပါတယ်အဖေဆရာတော့မဟုတ်ပါဘူးအဖိုးဆရာပါဥောင်တင်ဆက်သက်ရှင်မှာခွဲတော့ ਨੇ ဖိုးဆယ်လာတဲ့ရောက်ပြီပေါ့နော်ဆယ်လာတဲ့ရောက်ပြီကျွန်တော်တို့တက်က40ကျော်ကျွန်တော်ကမီးတစ်ပဲ့ဆရာကြီးဥောင်တင်ကြောင့်ကျွန်တော်တို့လူဖြစ်ပါတယ်အဲ့တော့ဆိုင်ဘောင်းတဲ့မှာလေအစိုးရအကောင့်လေးအလင်းမဲ့ချမ်းနေဖောင်မဲ့ချမ်းနေဆိုရှိပါလိမ့်မယ်။တိုးတော့ကျွန်တော်တို့လူငယ်တွေပေါ်မှာကျွန်တော်တို့ဘဝတွေပေါ်မှာကျေးဇူးကြီးမားတာကတော့ထင်ကြပါလိမ့်မယ်။ဆိုင်ဘောင်းတဲ့ဝေမိုင်းကြီးမှာလက်သက်ပြောင်းနေတဲ့အတွက်ကတော့ဆရာလေးနဲ့ရပ်ဖြစ်တာမျိုးအောင်ရှိပါလိမ့်မယ်နော်။တိုးတော့ကျွန်တော်တို့ပေါ်မှာတော့ကျေးဇူးရှိတာအသေးချပါပဲ။အဲ့တော့အဲ့ဆိုင်ဘောင်းတဲ့ကကွန်တော်သွားတဲ့ခါကျတော့အခုကာကွယ်ဦးသူချုပ်ဖြစ်တဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လည်းကပန်းချင်းပို့တယ်လေ။ DSC 17စင်ကျောင်းစင်တပည့်များဆိုပြီးတော့ပို့တယ်လေဆိုတော့ခုတိုင်းပြည်ကောင်းကောင်းတွေကဆရာကြီးဝန်တဲ့ရဲ့တပည့်တွေပေါ့တခါတည်းကတော့တွေးမိတယ်ပေါ့ခုနေပြန်ဆရာကြီးတက်ရှိတင်သားရှိပြီငွေတွေဝန်လို့ဘောင်းတင်ဘောင်းတင်နဲ့ရှင်းအောင်မဆိုရင်တိုင်းပြည်ရဲ့အခြေအနေကိုတစုံတရာများပြောနိုင်စုံနိုင်အောင်မလားပေါ့ခုတိုင်းပြည်မှာအကြီးအကဲလုပ်လာတဲ့အားလုံးကသူ့တပည့်တွေပို့သူ့တရက်စီမှာတင်ခဲ့မှုတွေအဲ့မဲ့အဲ့ဒီတရက်စီမှာတင်ပြီးပြန်လာတဲ့ခါမှာသူလုံးပြုတ်တာပဲအလုံးပြုတ်အလုံးပြုတ်သွားတဲ့အတွက်အဲ့ဒီပြုတ်သွားတဲ့အချိန်မှာတော့စိတ်နည်းနည်းထိခိုက်ခံစားမှုရှိတယ်အဲ့ဒါသူ့သားဖြစ်တဲ့ကိုအောင်မြင်တဲ့အပြောတယ်စိတ်ကူးမှနေပါလေကိုအောင်မြင်တဲ့အဲ့ဒီအချိန်မှာတော့ဆရာကြီးကနည်းခံစားတယ်ဒါပေမဲ့အဲ့ဒီအလုပ်ပြုတ်သွားတာကကျွန်တော်လူငယ်တွေအတွက်တခိတ်ကိုရွှေဦးရလိုက်တယ်လို့ပဲအဲ့လိုအလုပ်နားတော်တဲ့အတွက်ကျွန်တော်လူငယ်တွေအတွက်ကိုဆရာကြီးကစောင်းပေးနိုင်တယ်အဲ့တော့အဲ့ဒီမှာစိတ်ကူးမှသူနီးပြန်လုပ်နေတဲ့အချိန်မှာပဲအစည်းအဝေးမှာတယောက်ကထားပြီးကလန့်သူ့မကြိုက်တဲ့တယောက်ထားကလန့်ကောင်းတယ်အလုံးနိုင်ငံရေးမျိုးဘယ်အဖွဲ့အစည်းကို
배배가비싼데서서가묘고아이가막원땡아딴내때면막뼈배니래래다음에나송아로때래이얍라래카자러딱피라이때내내이수라내내로비냐냐사라네냐냐로비내내사배하부꽝래저러로쿠시래래내내로비냐냐사라미르가서내내로비냐냐사래냐마내냐마냐냐로비မဝိုင်းစားစားအဲ့တော့ဆိုင်ရပြောင်းလိုက်တယ်နည်းနည်းလုပ်ပြီးတော့ညံ့စားတာနဲ့ညံ့လုပ်ပြီးနည်းနည်းစားတာပဲဘာကောင်းလဲဟာတာလူတိုင်းသိတာပေါ့ဗျာလေနည်းနည်းလုပ်ပြီးညံ့စားအေးတယ်ကျိုးပြောချင်တာဘာမှမလုပ်ပဲစားတဲ့နိုင်ငံကြီးအကောင်းဆုံးပဲလေဒါဝန်တယ်မှာဝန်တယ်ဒီလိုဝန်တယ်မျိုးဘာမှမလုပ်ပဲစားတဲ့နိုင်ငံကြီးအကောင်းဆုံးပဲမှန်တယ်အခုကျွန်တော်တို့ဘူဖေးဆိုပြီးတော့ကျွန်တော်တို့ကြွေးတယ်ကျွန်တော်တို့စားကြတယ်မေးကြည့်တယ်ဘယ်လောက်လဲ၈ချက်၉ချက်၁၀တနိုင်လောကဘယ်လောက်လဲ၁၀၁၁ချက်၁၂ချက်ဟာရောင်နဲ့ချီတဲ့ဟင်းနေကုန်လုံးအဘာတရားနှစ်နာရီအတွင်းကျက်တော့စားအချိုပွဲတွေအများကြီးဘယ်လောက်လဲ30တရိုင်လုံးဝကထားပါတော့30တင်းဟိုတယ်ပေါ်မှာစားလို့ရတဲ့စားစာမျိုးကိုဒီမှာတနင်္ဂနွေလုံးရင်စားလို့ရပြီပေါ့တင်းကို7နာရီလုံးတယ်လို့ပြောတယ်ဒါဆိုရင်2နာရီလုံးရင်ဘာပြီပေါ့ဟာမာကာလိုဟာမျိုးနဲ့ဟာမျိုးလောက်နဲ့ပြီးမယ်ဆိုရင်မနေ့တလုံးညတလုံးဆိုတနင်္ဂနွေလောက်နဲ့လောက်တယ်လေဟာမာကာ၄ငါးချက်ပဲပြရတာဆိုတော့တနင်္ဂနွေလုံးမယ်နေ့ညစာရမယ်နောက်တနင်္ဂနွေထပ်လုပ်မယ်ဘီယာဖာလိုက်မှာတော့မယ်နောက်တနင်္ဂနွေနေဖို့နောက်တစ်ပါးညာဆိုတော့ဒီမှာအဆင်ပြေတာပေါ့အားလုံးကလုံးလုံးတစ်ခါမှာကားနဲ့ကားမရှိလို့လည်းမရဘူးလေနော်နောက်ဒီမှာချင်းငွေတွေရှိတယ်ဘာတွေရှိတယ်65နည်းပြည့်ပြီဆိုတာနဲ့ဘန်ရှင်ဆိုတာရှိမယ်အေးဆေးပဲဟောကျွန်တော်နိုင်ငံမှာအလုပ်လုပ်ကြခုနကကျွန်တော်ကိုလာပြီးတဲ့အကြောင်းအရာလေးပါသွားအောင်ဒုက္ခလာစာလိုက်တာရလို့ရွှေပြည်သားလို့ဆက်မှုဆောင်လို့ကဒုက္ခလာစာ၄တောင်တောင်းပါလေတော့အဲ့လို၄တော့တော့တဲ့ခါကျတော့အထည်ကျုပ်ဆက်ရုံနဲ့ပါဆက်ရုံနဲ့ညာဆက်တော့မပေးနိုင်ဘူးပဲအဲ့တော့အစိုးရကဝင်ညှိတယ်နော်အစိုးရကအစိုးရလက်ကိုမလုပ်မနေတော့ပွဲစားဘဝရောက်သွားတယ်တော့တော့၆ပါပေးပါအစိုးရကမစိုးဘူးသူကညှိပေးတယ်အစိုးရဘယ်နေရာထိညှိပေးလဲဆိုလို့ရှိရင်စင်ကာပူကိုပို့တယ်အိမ်အကူတွေကိစ္စမှာပါသူကညှိပေးတယ်စင်ကာပူကိုပို့ဖို့တယ်အိမ်အကူတွေနော်ဘဝရပညာနဲ့ဖြစ်ရမယ်ဘာညာတရကအလုပ်ကပါလဲဆိုတော့အိမ်အကူလေလားစားတလားဘူးငါသိအစ်ချန်လို့ခေါ်တဲ့ပွဲစားက15သိန်းအဲ့ဒီ15သိန်းကဘယ်လိုပေးရမှာလဲဆိုတော့အစိုးရက9သိန်းခွဲအစ်ချန်က9သိန်းခွဲတယောက်တစ်ဝဲအတွက်အိုးကိုနိုင်ငံမှာမနေနိုင်လို့သူများနိုင်ငံသွားပြီးအင်းအကူတော့အင်းဘော်ဆက်စကလုံးဆိုတော့မသုံးချင်ဘူးအင်းအကူ housekeeping ပွားလို့ရမယ်သူကိုတောင်းမှပွဲစားက15သိန်းကိုအစိုးရ9သိန်းခွဲဖြတ်ယူမှာဟုတ်ပဲအစ်ချန်ကယူရင်ယူပါသေးဗျာအစိုးရနေနေတော့ကဲငါ9သိန်းခွဲတော့မယူဘူးကွာဆိုတော့မဖြစ်သင့်ဘူးလားကိုနိုင်ငံမှာလည်းကောင်းကောင်းအလုပ်မပေးနိုင်သူများနိုင်ငံမှာသွားပြီးတော့ပြီးတော့ဒီစင်ကူနယ်မှာရှိတဲ့ဟာလာကုကွေကွားကွားပြောရတဲ့ဒူရန်ဆာတခုခု6နောက်နဲ့ကန်ကြောက်ပြီးမှခိုင်းတတ်စေတတ်တဲ့အထဲမှာဘယ်လိုတာဝန်ယူမှုမျိုးတွေပေးတယ်လဲမလေးရှားကိုကျွန်တော်တို့ရောက်ပါတယ်စာပြောပြောတွေပြောကြတယ်မလေးရှားမှာခဏခဏအသက်ခံရတယ်အဲ့တော့ကျွန်တော်ကမလေးရှားမှာကျွန်တော်ကနေဦးချုပ်ခဲ့တယ်ဟောပြောပါမှာကဲနေဦးချုပ်ကြစုမလေးရှားမှာရှိတဲ့မြန်မာတန်ယုံကိုဝိုင်းဝန်းဆောင်ရှောက်နိုင်တဲ့နိုင်ငံသူနိုင်ငံသားကောင်းတွေဖြစ်ကြပါစီဟာလည်းဆရာလည်းဟုတ်တယ်လေခင်ဗျားတို့ကမှတို့ကမဆောင်းလျှောက်တာလို့ခင်ဗျားတို့ကလည်းတို့ပြန်ဆောင်းလျှောက်လိုက်လို့အခွန်ခါတွေမှန်မှန်ပေးလို့ဆိုလိုတာဒီအလုပ်မလုပ်ဘူးစေတနာမထားဘူးကိုယ့်နိုင်ငံသူနိုင်ငံသားကိုမကာကွယ်ပေးဘူးနော်ခန့်ဆိုင်းနော်ခန့်ခုနကဗာလေမွေးစီဝါကုံသွေးတယ်ပေါ့ဗာပဲပြပြပါဆိုင်းနော်ခန့်မြန်မာနိုင်ငံသားလေတယောက်ကစိတ်ထုတ်ပြီးတတ်တယ်တတ်ရတယ်ဟောတယောက်နိုင်ငံသားတွေကလုံးနိုင်ရင်လည်းတက်လာခုတ်တယ်တက်လိုက်တယ်150ကျော်ကားစီးပေါင်း900နီးပါမခုတ်တာပထမတော့ကနေဦးပြည်ထောင်ထောင်6လောက်နောက်ထပ်ထပ်ချတယ်တသက်တကျွန်းတသက်တကျွန်းအသက်မပြည့်တဲ့နှစ်ယောက်ကို10နှစ်အဟုတ်အောင်မေးလို့ရှိရလဲကြလိုက်ချောင်းနိုင်ငံတော်တမန်ကြီးရဲ့လူချင်းချမ်းသာကိုလည်းဟိုပြနှုတ်လိုက်တယ်အဲ့တော့တော့တော့ဆရာကမြန်းနဲ့ချက်ချင်းဆွဲတာစက္ကန့်60တမိနစ်မိနစ်60တနာကြီး24နာရီတရက်ရှိရတဲ့တကြုံနဲ့ကတ္တမဆရာကတ္တမညာဟုတ်ပြောနေကြပါကတ္တဆရာရကင်မရာတောင်းဝင်ကြည့်တယ်ရှိရတဲ့တကြုံနဲ့ဟဲ့ဒီဒီပဲအဲ့တော့ဒီတရုတ်တွေကိုမကျင်းလို့ဆန်းဖော်ထုတ်တဲ့ခဏဟိုနော်တော်နော်အောင်လာတို့ကိုနေမျိုးစင်တို့เนาะကျွန်တော်ညီဖြစ်တဲ့တင်ထုတ်ပိုင်တို့မစိန်ထွေးတို့ဥပမာမျိုးမျိုးတက်ပြီးထောင်းလေးနေနဲ့လေးလက်ချတာဝမ်ဘိုကုမ္ပဏီရှိမှဆန်းပြရတယ်သူတွေကိုကြတော့လင်းနေလေလားတကယ်အလုံးနဲ့ရင်းနဲ့လာခုတ်တဲ့သူတွေကိုတတတကျွန်ရှိရင်ချလိုက်အဲ့တော့ကျွန်တော်အပြင်မှာပြန်ကြားပါတယ်တကယ်တော့ခိုးပြီးခုတ်တာမဟုတ်ဘူးတရားဝင်ခုတ်တယ်ပိတ်ကံပြီးခုတ်တယ်ပြန်မလုပ်လို့
မရတဲ့အနေအထားထားပါတော့ကျွန်တော်တို့နိုင်ငံမှာတရားဥပဒေစိုးမိုးမှုဟာတကယ့်ကိုစိုးစိုးဝါးဝါပျက်စီးယူရွနေတဲ့အနေအထားပါအဲ့တော့ဆုံးသောမှာဒီလောကလားစာ၄000နောက်နိုင်မှာမရဘူး3000နဲ့600 7နိုင်လောက်လောက်ပါ over time တော့ပြီးတဲ့ပတ်စံအောင်ဆရာကောင်းနေမှာဆက်မှုစုံလိုင်းသားဆက်မှုစုံတနာယူတရားတရားပတ်စကားကားကဘယ်စီစီမရကဲဆိုတော့ဟုတ်ပြီ3600ဆိုတော့အဲ့ချိန်မှာပဲအင်မတန်လက်ချက်ပြင်းတဲ့အမေရိကနော်ကန်တကီကျက်ကျက် KFC မြန်မာနိုင်ငံဝင်လာတယ်အော်မြန်မာနိုင်ငံမှာထုံးစံတိုင်းရောက်လာပြီဆိုလို့ရှိရင်ရှေ့ဆုံးကနေဦးဖျက်ဖျက်လုတ်တက်တဲ့လမ်းစားရှိတယ်လေဟုတ်လားဘာရုပ်ရှင်ပြရစဲ first day first show friday မှာဒီလိုကြည့်လိုက်ရမှာငါတို့ဘောဟာဒီလိုလက်မထောင်နိုင်နေဆိုတော့သူရရှိတော့တန်းစီပြီးစားကြတာ3000လောက်နားစီရတယ် KFC ကျက်ကျက်ကျက်ကျော်နှစ်တုံးပါတယ်တပွဲကို3000အဲ့ဒီချိန်မှာလောကကတော့တိုင်ဝမ်ကနေရတာ3600အဲ့ဒီမှာကလီမာလီတယောက်ကာဝင်နွားလေးနဲ့တရခပိတ်ထားလေးနဲ့လက်ထက်မှာခြင်ထားတယ်ပတ်စံ50နဲ့100နဲ့200နဲ့ခြင်ထားတယ်မော့ကြည့်ဟောလိုက်ဘောက်စ်ကပြေးနေတဲ့ပုံနေနဲ့တန်းစီနေတဲ့လူလိုကြည့်တယ်အဲ့တော့11တန်းတောက်တယောက်ကရှိုက်ပြီးတော့ line တင်လိုက်တယ် comment ကြီးကြတော်တော်ချင်းချင်းနာနာကြီးကတော့ comment ကတထောင်စားမှာမိမဆုံးမှာဖောင်ဆုံးမှာဟာမှာသူများနေစားနေတောင်းနေတော့ဘာညာဆိုပြီးတော့ yes တဲ့ comment များတော့တက်လာထောင်ပေါင်းချီတဲ့ comment အဲ့တော့ comment တိုင်းဟာသူ yes တလားဆိုတော့တော့မဟုတ်ပါဘူးဘာလို့နင်တို့အဲ့လိုပြောနေတာလဲနင်တို့နှစ်တုံးနဲ့တစ်တုံးပြုတ်လိုက်ပါလားငါသာရှိတယ်ဆိုရင်အဲ့ဒီမှလေးဝင်ကျွလိုက်မယ်ဒီလိုမျိုးလည်းရှိပါတယ်သို့တော့အရေးတော်ချင်းနှိုင်းချလိုက်တဲ့အခါမှာခုနကအပြက်မြင်တဲ့အပြစ်မြင်တဲ့ comment တွေကအင်တာများပြားတာဘူးတွေ့နေဒါကြောင့်ကျွန်တော်နိုင်ငံရဲ့ယဉ်ကျေးမှုနှလုံးသားပျက်စီးယိုယွင်းမှုဟာအင်တာကြောက်ရွံ့စရာကောင်းပါအဲ့လိုအခြေအနေကြောင့်လေအခုအာနာရှင်လူတစုဟာဒီလောက်ထိဆောင်ရွက်ခွင့်ရနေတာလို့ကျွန်တော်ကသတ်မှတ်ပါတယ်တကယ်တော့သူ့ကိုလည်းသူစံတန်းစွာပေါ့ကျွန်တော်အများကြီးပြောတယ်ကြည့်ပါလားဘာကြောင့်ကျွန်တော်တို့ကကြည့်လို့အုတ်ချုပ်ခံရတာလဲကျွန်တော်ပြန်ဖြေပါလေကျွန်တော်တို့အုတ်ချုပ်ခံနေလို့ပါကျွန်တော်တို့ခံနေတဲ့အတွက်ကျွန်တော်တို့ကကြည့်ပဲအောက်မှာရောက်နေတာပေါ့အဲ့တော့နိုင်ငံခြားကတ်တော့ဆံပြောက်ကဆွဲကောင်းတယ်ကတ်တော့ပထမတစ်ခွက်ကကောင်းတယ်ဒုတိယတစ်ခွက်ကပိုကောင်းတယ်ပထမတစ်ခွက်ကပါကောင်းလို့ဆိုတော့ကလထိုင်အဲ့တော့ဘာမှကတ်တော့ဆံဘူးစားလဲမပါဘူးသူကကလထိုင်မှာလူတစ်ယောက်ထိုင်နေတယ်အဲ့ဒီလူတစ်ယောက်ရဲ့တင်ပါကနေပြီးတော့အမြင့်တီဖောက်ထွက်ပြီးကလထိုင်မှာဆွဲပြီးဟိုမြေကြီးထီသွားဆွဲတယ်ဆိုလိုတာကလထိုင်ကင်းစားပေါ့ဖင်ကင်းစားပေါ့ဖင်မှာအမြင့်တီပွားနေတယ်ဆိုလိုတာကဒီကလထိုင်ကိုမြဲရွေ့မြဲအောင်ဒါကျွန်တော်တို့မထူးဆန်းဘူးလူတိုင်းအာနာပါဝါဆိုတော့ memory ကြရူးကြကသဘောကျ Okay လက်ခံနောက်တစ်ခွက်ကြတော့ကျွန်တော်တော့သဘောကျဒူးထောင်းနေတဲ့လူတရားအဲ့ဒီဒူးကအမြင့်တွေထွက်ပြီးမြေကြီးတွေကိုဖောက်တယ်ဒါကြတော့ကျွန်တော်တို့တက်တယ်ကျွန်တော်တို့နှလုံးသားကိုတက်တယ်ထိတယ်ကတ်တော့မယ်ဟုတ်တယ်ဘာဖြစ်လို့ကျွန်တော်တို့ကဒီပဲဒူးထောင်းနေရတာလဲကျွန်တော်တို့ထောင်းနေတာဘူးဗျကျွန်တော်အမြင့်ဆွဲနေတာဘူးဗျအဲ့တော့ကျွန်တော်တို့ခုနကဂျေးလက်ဒေါ်ရွာ6ပေါင်းခွဲဆိုတဲ့နေရာမှာဒီကမဲဆွေများအကူများအမများတိပိသားတွေဖြစ်ပေမဲ့မတိသေးတဲ့ကြီးတဲ့တောသူတောင်သားတွေကိုကျွန်တော်တို့အဲ့လိုပြောချဆိုကြရပါတယ်။ဘယ်နေပဲအချင်းဘာဖြစ်မှန်းမတိတဲ့အန်ရီတွေကိုမျောမှန်းပြီးတော့ကျွန်တော်တို့လောက်ကြရပါတယ်။ဒီအတွက်ကျွန်တော်တို့ကိုသူရဲကောင်းဘွဲ့ပေးစာမလိုပါဘူး။တစုံတရာချီချူးထောက်ခံတာမလိုပါဘူး။အခုကျွန်တော်တို့ကိုဖိတ်ကြားတယ်ဆိုတာဓာတ်တွေကိုအသိမှတ်ပြုတယ်လို့ကျွန်တော်တို့ကယူတာတာတန်တန်ဆန်ဆန်ခံစားပါလေ။အမေရိကန်နိုင်ငံလာဖို့ဆိုတာမလွယ်ပါဘူး။ကိုပစံနဲ့ကိုလာရင်တော့တော်တော်ခက်မဲ့ကိစ္စပါ။အခုကျွန်တော်တို့နှစ်လတာခီးစဉ်ကားစင်းနဲ့တနင်္ဂနွေလုံးကိုပတ်ပါအဲ့တော့တချို့မိတ်ဆွေများကပြောကြတယ်ကျုပ်တို့တော့ခမတို့တော့နှောင့်မရောက်ဘူးတဲ့ဒါလည်းမှန်တာပဲနော်ကျွန်တော်တို့ကပုံနှမ်းမဲ့တော့ရှိတယ်ဆိုတော့ကျွန်တော်တို့အဲ့ဒါလိုဖြူစင်စင်ဆောင်ရွက်ကြပါလေအဲ့တော့ကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံရဲ့အနေထားတော့ဖြင့်ဒီပုံစံနဲ့သွားနေတယ်အဲ့တော့အဝေးကိုရောက်နေတဲ့မိတ်ဆွေများကိုတိုင်းပြည်နိုင်ငံအကြောင်းလည်းသိပါလိမ့်မယ်အဲ့ဒီလိုပဲအဝေးမှာနေရတယ်ဆိုပြီးတော့အားငယ်တဲ့ကိုတာဝန်မကြည့်ဘူးငါတိုင်းပြည်ငါနိုင်ငံကိုပြစ်ထားသလိုများဖြစ်နေသလားဆိုတော့စိတ်တမျိုးအတွေးမျိုးလည်းဝင်စေချင်ပါဘူး။ဒါဆိုကျွန်တော်တို့တတ်နိုင်တဲ့ဘက်ကဆောင်းရှောက်နေကြတယ်၊နှွေးထွေးနေကြတယ်ဆိုတော့ကျွန်တော်တို့သိနေရလို့ပါ။ရေပေးဖြစ်တယ်။တစ်ခါပါလုံးဝဝိုင်းပြီးတော့လှူကြတယ်။နိုင်ငံအနှံ့ကိုရောက်နေတဲ့အမတွေလှူကြတယ်။ကျွန်တော်မျက်ရည်ဝဲတဲ့အလှူလေးတစ်ခုရှိတယ်မလေးရှားကျွန်တော်စာပေမိတ်ဆွေပေါ့အွန်လိုင်းမှာခင်းနေတယ်ကျွန်တော်ရှိပုစံလမ်းလို့လေမိန်းကလေး3ယောက်ကတသိ
အမျိုးသားတစ်ဖွဲ့ကနှစ်သိန်းလေးတော့ကျွန်တော်လာလှူပြီးပါပြီဆက်တော့သူတို့ရေလားစားဘယ်လောက်ရပါလဲမလေးရှားမှာအလုပ်လုပ်ရတယ်ဆိုတော့ကျွန်တော်သိတဲ့လောက်ဒီမှာငွေနဲ့အချမ်းပြောင်းရင်3သိန်းလောက်ပဲရတယ်အဲ့လောက်ရတဲ့အထက်ကအဲ့လောက်ပမာဏလေးနဲ့ဒီရေဘေးမှာလှူကြတယ်သူတို့ရဲ့ပြစ်မထားနိုင်တဲ့အလုံးသားတွေနဲ့အဲ့တော့ကျွန်တော်တို့ယုံကြည်ပါတယ်မတတ်ပါလို့အချိန်နေရအခုလိုကျွန်တော်တို့အဝေးမှာနေရပါမယ်ကျွန်တော်တိုင်းပြည်လုံးနိုင်ငံပွင့်လင်းတိုးတက်သားရတာမြင်ကျင်ကြတဲ့သူတွေဆိုတာကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့ကျွန်တော်အမြဲတမ်းနိုင်ငံခြားခီးစဉ်တွေမှာပြောလို့ရှိပါတယ်ကျွန်တော်နိုင်ငံကိုပြန်ကူညီမယ်ဆိုရင်နှစ်ခုကူညီပါလို့ဆိုပြောပါတယ်တစ်ခုပါစာကြည့်တဲ့ဖွံ့ဖြိုးဖို့အတွက်ဖြစ်နိုင်ရင်လှူပေးပါတန်းပေးပါငွေကြေးနဲ့ပတ်သက်လို့မြန်မာနိုင်ငံမှာရှိနေတဲ့စိတ်ချရတဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့ဆက်သွယ်လေရပါတယ်ကျွန်တော်တို့ကတဆင်ဆက်သွယ်ရင်လည်းရပါတယ်လှူပေးပါနံပါတ်1ချက်နံပါတ်2ချက်ကျွန်တော်တို့လူငယ်တွေရဲ့ပညာရေးကိုတဆွမ်းသလောက်ကိုညီပေးပါမြန်မာနိုင်ငံနဲ့ပြည်သားတင်မှုရောက်လာတဲ့လူငယ်လူရွယ်များကိုဒီမှာကြုံနိုင်တဲ့အခက်အခဲတွေကိုတားနိုင်တယ်များဆောင်းရှောက်ကာကွယ်ပေးခြင်းနိမ့်မှန်လမ်းမှန်ဖြစ်အောင်ဆောင်ရွက်ပေးခြင်းနောက်တစ်ခုဒါကတော့ကျွန်တော်ဆရာလုပ်တာမဟုတ်ပါဘူးအဝေးဝရောက်နေတဲ့မိသားစုဝင်အချင်းချင်းပို၍ပို၍တင့်မြတ်သောစူးစီးညီညွတ်သောခရကင်းရဲ့ကချင်ရဲ့ရှမ်းရဲ့မခွဲတော့ဘဲနဲ့ဒါတော့မြန်မာနိုင်ငံသားတွေအားလုံးကညီကောင်မောင်နှမတွေအားလုံးကဒီ organize တစုတစည်းလေးဖြစ်တယ်ဆိုတော့အကြောင်းအရာမျိုးကျွန်တော်တို့မြင်ချင်ပါတယ်ဆိုပါစို့မြို့တစ်မြို့မှာစူးစီးညီညွတ်တဲ့မြို့နဲ့အကွဲအဝေးပဲဖြစ်နေတဲ့မြို့ဆောင်းဝဲပုံလေးမတူပါဘူးအဲ့တော့ကိစ္စရတိုင်းမှာကျွန်တော်တို့ဝန်ပါလို့တော့မရပါဘူးအဲ့တော့မြန်မာနိုင်ငံသားတယောက်အနေနဲ့အဝေးရောက်မိတ်ဆွေများကိုအကြံပြုလိုတာကတော့စူးစီးညီညွတ်စွာနဲ့နေကြထိုင်ကြရင်ကိုယ်တိုင်းမျိုးကိုလဲပြန်ကြည့်ရင်တိုင်းနိုင်ငံဘက်ကတဆွမ်းများထောက်ပံ့ကူညီရင်အခွင့်ပါမယ်နေ့အဲ့ဒီအခွင့်ပါမယ်နေ့ကိုကျွန်တော်တို့တတ်နိုင်တယ်များရုံးနေကြပါလေအဲ့ဒီအခွင့်ပါတဲ့နေ့ကျရင်တော့ကျွန်တော်တို့ပြန်လည်ပြီးတော့ဆုံးစည်းကြပါလေတနည်းအားဖြင့်ကိုယ်နိုင်ငံကိုယ်ရင်မီတိုးတက်တရားရေးအတွက်နိုင်ငံသားကောင်းပိသားစွာနဲ့အခုလည်းလည်းပြောရရင်မြန်မာနိုင်ငံပြန်လာခဲ့လို့ကျွန်တော်ပြောနေတာပေါ့ပေါ့မလာပါနဲ့မလာစေချင်ပါဘူးလာလို့လည်းမဖြစ်ပါဘူးဒီမှာနေရထိုင်ရတဲ့အစင်တန်းနဲ့ဟိုမှာနေရထိုင်ရတဲ့အစင်တန်းနဲ့တူမှမတူနိုင်ဘူးအဲ့တော့မလာပါနဲ့သို့သောဒီမှာအခြေကျထားတဲ့အပေါ်ကနေမူတည်ပြီးတော့ကျွန်တော်တို့လူငယ်လူရွယ်တွေကိုတော့တတ်နိုင်ကြများမိတော်မြောက်ပေးစေချင်ပါတယ်ပညာတွေတတ်အောင်ဆောင်ရွက်ပေးစေချင်ပါတယ်တခုပါပဲကျွန်တော်တို့စိုးရိမ်မိတာတွေတခုပဲရှိပါတယ်ဒီနိုင်ငံကိုရောက်တဲ့သားသမီးတွေရတယ်ကလေးတွေမျိုးတယ်မမစကားပဲပြောရမယ်ဆိုရင်မိသားစုတွေကမမစကားပြောတတ်ပါတယ်ချို့ကလေးတွေကြတော့မိမမအားတဲ့ခါကျတော့မမစကားမပြောတတ်တော့သူရဲ့ mother language ကအင်္ဂလိပ်စကားဖြစ်သွားမယ်ဒါလေးတွေကြတော့ကျွန်တော်တို့ဆုံးရှုံးမယ်လို့မြင်ပါတယ်အင်္ဂလိပ်စကားလည်းပြောပါစေမြန်မာစကားလည်းပြောတတ်စေချင်ပါတယ်မြန်မာနိုင်ငံအကြောင်းကိုလည်းကလေးတွေရင်းနှီးနှွေးထွေးနေအောင်တနည်းတစ်ပုံနဲ့ဆောင်ရွက်ပေးစေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဇာတိပုံညာကုမာနဆိုတော့ရှိပါတယ်ကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံလွမ်းနေတဲ့သူတွေကြီးပဲချစ်နေတဲ့သူတွေကြီးပဲဆိုတာလည်းကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့ဆွေမျိုးပဲဟောပြောပွဲကတော့စကားတွေပြောမယ်ဆိုရင်ကုမာမဟုတ်ပါဘူးအဲ့တော့ဒီမှာကျွန်တော်ကဗျာလေးတစ်ပုံပြချင်ထားပါတယ်အဲ့ဒီကဗျာကကျွန်တော်တကယ်ချင်းကဗျာဆရာကြည်စော်ကြီးရဲ့ကဗျာပါသူ့ရဲ့ကဗျာထဲမှာကျွန်တော်တို့ဖြတ်သန်းနေရတဲ့ခစ်ကြီးကိုမြင်အောင်သူစူးစမ်းပြီးတော့ဒီပွက်ထားပါတယ်ကဗျာကောင်းစင်က250ရေးတယ်250ဆိုတော့သူဘာကိုရည်မှန်းတလဲမရှင်းပါနဲ့နော်1962ကနေ1988ထိ26နှစ်1988ကနေ2010ထိက22နှစ်48နှစ်အခုဒီမိုကရေစီလို့ပြောတဲ့အီအောင်က9နှစ်53နှစ်နှစ်ပေါင်း50ကျော်အဲ့တော့ကြပြဆာချီစော်ကြီးကခေါင်းနဲ့တက်ပါနှစ်50သူ့အသက်က40မပြည့်သေးဘူးချီစော်ကြီးရဲ့အသက်က40မပြည့်သေးဘူးသူတိကြပြရေးပါတယ်မကြခင်မှာအိဆာကိုထွက်ပါမယ်ခေါင်းစဉ်ကနှစ်50ဆိုတဲ့နာမည်နဲ့ပဲထွက်ပါပါနှစ်50နဲ့အခြားလေရေးစင်ကြပြများဆိုပြီးတော့အဲ့တော့ဘာကြောင့်ကျွန်တော်ဒီကြပြအကြောင်းလေးပြောနေတယ်လဲဆိုရင်ခေါင်းကတောင်းဆရာလေးတောင်းမကြည့်တယ်လို့ကြပြဆရာလေးတောင်းမကြည့်ကြတယ်ဆံမှုကအများဆုံးရ9000ပေါ့အခု1000နံပေါ်လာမှ1000ရတာအဲ့တော့အဲ့လို9000ရတဲ့အချိန်မှာကျွန်တော်ပြောခဲ့ဘူးလေအဲ့ဒီပစာ9000လိုချင်လို့ကြပြရေးတာမဟုတ်ဘူးနော်သိချင်တယ်ဟုတ်ဘူးအဲ့ဒီ9000လည်းဘာမှလုပ်လို့ရတယ်9000မဟုတ်ဘူးအဲ့ဒီပစာလေး9000အတွက်15000တော့ရောက်ခရပုံလည်းများပါပြီလို့ပြောခဲ့ပုံပါတယ်အဲ့တော့ကျွန်တော်အတိုင်းကျွန်တော်နိုင်ငံမှာခေါင်းကပြည်သူလူထုနဲ့အတူရည်တည်တဲ့စာပေနှုတ်ကြသမားတွေရှိသလိုတချို့တစိမ့်သောပုဂ္ဂိုလ်များကတော့အစိုးရရဲ့လူကြနေကြထိုင်ကြတဲ့သူတွေလည်းရှိပါတယ်သူတို့ကိုကျွန်တော်ဘာအဖြစ်မှပြောစရာမလိုပါဘူးเนาะ
လမ်းတူရင်လူချင်းတွဲပါလိမ့်မယ်လမ်းမတူရင်တော့လူချင်းမတွဲနိုင်ဘူးပေါ့အဲ့တော့ဒီကြံပြလေးကိုကျွန်တော်ပြောပြပါစီနှစ်50ဖြည်းဖြည်းချင်းပြပါမယ်ခံစားဖို့ပါပဲနှစ်50ဘွဲရလှုပ်လက်မဲ့လူငယ်တယောက်ရဲ့ခန္ဓာကိုယ်ပေါ်လောင်ကျွမ်းခဲ့တဲ့မိတ္တစားဟာအာရတ်ကဘာကိုကူးဆက်လို့အာရတ်လွယ်မှုဟာနိုးထခဲ့ငါနေမောခဲ့ဘွဲရလှုပ်လက်မဲ့လူငယ်တယောက်ဒီကဗျာကိုကျွန်တော်ရွေးချယ်ရခြင်းအကြောင်းရင်းဟာမြန်မာနိုင်ငံမှာရှိတဲ့ကဗျာဆရာတယောက်ဟာကဘာကြီးကိုမျက်ခြေမပြတ်ဘူးဆိုတဲ့အကြောင်းတနည်းအားဖြင့်မြန်မာတွေဟာမညံ့ဘူးဆိုတဲ့အကြောင်းမြန်မာလူမျိုးကိုညံ့တယ်လို့ပြောရင်ကျွန်တော်လုံးဝတန်းကြီးမခံနိုင်ဘူးအခုနိုင်ငံတော်မှာရှိနေတဲ့အခုထားပါတော့အမေရိကန်နိုင်ငံမှာရှိနေတဲ့ပုံစံတွေကိုကျွန်တော်တို့မေးလို့ရှိရင်ရမင်းတို့မြန်မာနိုင်ငံသိသလားသူမသိဘူးပြန်ပါတော့မယ်မင်းဆိုလိုတာလေတခြားအကြောင်းအရာတွေဘုသူ့တွေမေးရင်သူတို့မသိဘူးပြန်ပါကျွန်တော်တို့မြန်မာကကဘာကိုလည်းသိတယ်အမေရိကန်ကိုလည်းသိတယ်ဥရောပကိုလည်းသိတယ်အာရတ်ကဘာကိုလဲသိတယ်တကယ်တော့ကျွန်တော်တို့မြန်မာလူမျိုးကမညံ့ဘူးကျွန်တော်တို့ခုမျိုးတွေရွာတွေရောက်ခဲ့ပြီပဲအကုန်လုံးကားတမူပြီးမောင်းပြီးတော့လမ်းနေပေါ်မှာပြေးသွားပြီးတော့လောက်ကင်ကြီးဆိုင်ကျွန်တော်တို့တွေ့နေရတာပဲကျွန်တော်မြန်မာတွေမညံ့ဘူးညံ့အောင်လှုပ်ထားတဲ့ညံ့ဖြင်းအောင်ပြုပြင်စီရင်ထားတဲ့ပတ်ဝန်းကျင်ထဲမှာကျွန်တော်တို့ပြိမ့်မိနေတာဒါကိုကျွန်တော်တို့ပြောချင်တာလည်းပါပါတယ်အဲ့တော့ဒီကဗျာဆရာဟာစကလေးကကဘာနဲ့ချီပါငါတို့ဘဝငါတို့ကဘာနာမည်ကြီးဆောင်လို့ရှိပါလေနော်ငါတို့ဘဝငါတို့ကဘာကျွန်တော်မောင်ထွန်းသူပါလာပြန်ထားလာရှိပါနော်ငါတို့ဘဝငါတို့ကဘာရောက်ရက်ခတ်မောပန်းစေငါဟာအနာဂတ်ကိုအမိုက်ပုံထဲမှာတူးဆွရှာဖွေနေတဲ့တောင်းစားငါဟာအမြန်ရထားကြီးပေါ်ကလွင့်ကြလာတဲ့ရေသန့်ဘူးကွန်တွေလိုက်ကောက်နေရတဲ့ကလေးငယ်ငါဟာဒုက္ခတွေစခန်းတွေကခြေတစ်ဖက်ပြတ်တိုင်ရံတာငါဟာတန်ရာရနေတဲ့ဈေးရုံငါဟာထိုင်တဲ့ခုငါဟာရောင်60ပညာတတ်လူငယ်အားလုံးကိုစားပြုတဲ့စာသားတွေမှာငါဟာလောက်တဖွားဖွားကြနေတဲ့အကျင့်ပြတ်ဝန်တန်းတယောက်ရဲ့ခန္ဓာကိုယ်ပေါ်ကလောက်တကောင်ငါဟာကလေးစစ်သားငါဟာအယက်သမားဟေးမိုဟာမက်ဘူအာဇီဇီထရီပိုလီချာဆုံးကန်းကိုမြန်သွားခဲ့ရလားဟေးပရိုတက်စတာတို့ဝေါ်လ်စထရီးတ်ကိုတိမ်ပတ်နိုင်ကြရဲ့ဖယားဖယားကျောတော့နောက်ခံအပြည့်နဲ့ဟူစနီမူဘာရက်ပါလာဤဒီကဗျာမှာအနေငယ်ခက်ခဲနိုင်တာလေးဒီပါနိုင်ပါတယ်ကျွန်တော်တမိတ်ဒီကဗျာကိုရွေးချယ်တော့ဆိုလိုတာဒီမြန်မာကဗျာဆရာတယောက်ရဲ့အနုပညာဖန်တီးမှုစွမ်းအားနဲ့ဝန်းစာကဗတ်စာပေကိုတို့ထိနှံ့စက်တဲ့အဘိုးကိုလည်းသိစေချင်တာလေပါပါလေဖယားဖယားကဘာပေါ်မှာစိတ်ကြယောဂါတဲ့တန်းတရားကျော်ဆိုပါလားဖယားဘူးထွက်ယုံနဲ့တရားဒူးမရခဲ့ကြတဲ့သူတွေလို့ကောင်းပါလေဖယားဘူးထွက်ယုံနဲ့တရားဒူးမရခဲ့ကြတဲ့သူတွေလို့ရွေးကောက်ပွဲတွေနဲ့လွတ်တော်အဆောက်အုံတွေကြားမျက်စိလည်းလမ်းမခဲ့ကြပေါ့မြန်မာကလေးဆက်ကြောက်ပါနိုင်ငံရေးအခြေအနေကိုလည်းကောင်းကောင်းမွန်မွန်ပြပြဝဝနားလည်တယ်ဆိုတာကိုပြနေပါလေပြောင်းမှုထွက်ရုံနဲ့တရားသူမရခဲ့ကြတဲ့သူတွေလိုရွေးကောက်ပွဲတွေနဲ့လွတ်တော်အဆောက်အုံတွေကြားမျက်စိလည်းလမ်းမခဲ့ကြပေါ့။လိုက်ငါရံသာတောင်းဝင်ရှိပြီးငင်းခုန်ဖို့မဖြစ်နိုင်တော့တဲ့ဥပဒေတရက်ကိုလက်မှတ်ထိုးခဲ့ကြပေါ့။ပြန်ရုပ်ပြစေ။လိုက်ငါရံသာတောင်းဝင်ရှိပြီးငင်းခုန်ဖို့မဖြစ်နိုင်တော့တဲ့ဥပဒေတရက်ကိုလက်မှတ်ထိုးခဲ့ကြပေါ့။ငရုတ်ကောင်းကြီးတွေနဲ့ပက်ဖြန်းခံရတဲ့မျက်ရည်ယိုပုံးတွေကြားကထွက်ပြေးခဲ့ရတဲ့ကြောင်သားလေးတယောက်ရဲ့ကြွကြံရစ်ခဲ့တဲ့ဖနှတ်တစ်ဖက်လို့ငါမျက်စိတန်လေနားတန်လေအရက်ဖြူဆိုင်ထဲကကြက်ချီတော်ရိုးတစ်ချောင်းလမ်းပေါ်ကျလာတယ်လို့မျော်လင့်ချက်တစ်ခုငါရှေ့ကျလာတော့ခွေးဝဲစားတကောင်လို့ငါဝမ်းသာခဲ့ရပေါ့ကြီးရတယ်ဘလို့ကြီးရတယ်လဲဆိုတော့ဆက်ပြက်နေတဲ့အီရန်ငါးဖန်တင်မော့ကိုအမေရိကန်ရေတပ်ကပြင်ပေးလိုက်ရခြင်းဆိုလို့ကြီးရတယ်အင်မတန်ကောင်းပါလေဆက်ပြက်နေတဲ့အီရန်ငါးဖန်တင်မော့ကိုအမေရိကန်ရေတပ်ကပြင်ပေးလိုက်ရခြင်းဆိုလို့ကြီးရတယ်ငါပေါင်မုံကိုလူယူသွားကြသူတွေစီကငါပြန်တောင်းစားနေရကျွန်တော်တို့ပေါင်မုံတွေကိုလူယူသွားတဲ့သူတွေစီကကျွန်တော်တို့ပြန်တောင်းစားနေရတယ်အသာတို့မွေ့မြူကြက်လို့ငါဖွံ့ဖြိုးတိုးတက်နေရအသက်တို့မွေ့မြူကြက်လို့
ငါဖွံ့ဖြိုးတိုးတက်နေရပြစ်ဆောင်မိဝရစိန်ငယ်ပဒိမာပြင်တုံးထင်လေးဆိုတဲ့ဥပုံညရဲ့တကြလိန်တိတက်ငါအမှတ်ရမိပေါ့ပြစ်မဲ့မိုးချိုးကပဒိမာပြင်တုံးငါလမ်းကြုံလမ်းချားတွေတဲ့ရှောက်သွားတယ်တရင်တွေရှောက်ဖတ်တယ်ဘန်ကောက်ဟာလက်ပစ်ကူးနေတယ်ဓမတ်စကဟာပြချက်နေတယ်ပျုံရမ်းဟာယွတ်နေတယ်ဝါရှင်တန်ကရန်ကုန်ကိုနားဆွတ်နေတယ်ဒီမှာကဗျာဆရာတယောက်ရဲ့နော်ဆောတော့ကျွန်တော်ပြောချင်တာတက်ပညာနဲ့ဆိုင်တဲ့ globalization အမြင်ရှိတဲ့ကဗျာမို့လို့ trade solution မပြပဲနဲ့ဒါကိုကျွန်တော်ဂုံပြူယူဆိုခြင်းလည်းဖြစ်ပါဝါရှင်တန်ကရန်ကုန်ကိုနားဆွတ်နေတယ်ကျွန်တော်တို့ရန်ကုန်ကမြန်မာနိုင်ငံကဝါရှင်တန်ကိုကောင်းကောင်းသိပါလေဝါရှင်တန်ကလူတွေကရန်ကုန်ကိုသိရပါကျွန်တော်တို့မြန်မာတွေမညံ့ဘူးကျွန်တော်တို့လူငယ်တွေမညံ့ဘူးဆိုတာဒီကဗျာအသက်တည်ကြနိုင်ကြဗျာလည်းဖြစ်ပါတယ်ကျွန်တော်တို့မညံ့ပါဘူးညံ့ဖြစ်အောင်လုပ်ထားတဲ့ပတ်ဝန်းကျင်ထဲမှာတော်ခွင့်မရတဲ့ဒါဆရာဘုန်းကြီးအများသုံးတဲ့စကားလေးတော်ခွင့်မရတဲ့ပတ်ဝန်းကျင်ထဲမှာကျွန်တော်တို့အသက်ကမောဝတော်ရှူနေရတာပါဝါရှင်တန်ကရန်ကုန်ကိုနားဆွနေတယ်ရန်ကုန်ဟာနောက်ပြန်လှည့်တော့ဘူးလို့နောက်ပြန်လှည့်ကြည့်ပြီးပြောရဲရန်ကုန်ဟာနောက်ပြန်မလှည့်တော့ဘူးလို့နောက်ပြန်လှည့်ကြည့်ပြီးပြောရဲကျေငါ့ဘွယ်ဟိုတယ်ကြီးထဲက first drop တေးသွားတန်တွေကြားမှာအနမ်းတွေပြန်တန်းနေကြရဲ့ကွန်တိန်နာကြီးတွေနဲ့အပြစ်ဂတိကဝတ်တွေရောင်းဝယ်ဖောက်ကားကြရဲ့အိုးမနိမင်ခလာတန်တရာပင်လယ်ပြင်မှာငါခြေကုန်လက်ပတ်ကျနေပါပြီမပွေးတကောင်လို့မိခင်ဘိုက်ကိုဖောက်ထွက်မွေးဖွားခဲ့တဲ့ပြည်တွင်းစစ်ငါကိုအစိတ်တက်လို့မပွေးတွေကမိခင်ဘိုက်ကိုဖောက်ထွက်ပြီးမှမွေးဖွားတဲ့တရဝမျိုးတွေပါဥပဒေရဲ့အထက်မှာဘယ်သူမှမရှိတဲ့ဟုတ်ကဲ့ဥပဒေရဲ့အောက်မှာလည်းဘယ်သူမှမရှိတဲ့နှစ်တွေပေါ့ဥပဒေရဲ့အထက်မှာဘယ်သူမှမရှိဟုတ်ကဲ့ဥပဒေရဲ့အောက်မှာလည်းဘယ်သူမှမရှိတဲ့နှစ်တွေပေါ့ဩငါတို့ဗမာပြည်ဝယ်မိဘတိုင်းကကွယ်သတိရှိရမယ်ဘယ်လိုသတိရှိရမလဲဆိုတော့သတိရှိကြရမယ်လူငယ်တယောက်ကိုအညွန့်တုံးစေနိုင်သောအရာများများစွာထိုများစွာညာတဲမှမွေးရစေဝါအိဆိုင်ဝင်တဲ့အတုအရာဒီမိုကရေစီလူငယ်တယောက်ကိုအညွန့်တုံးစေနိုင်သောအရာတွေတဲမှာတဲ့အဲ့ဒီများစွာတွေတဲကမှမွေးရစေဝါအိဆိုင်ဝင်တဲ့အတုအရာဒီမိုကရေစီဤတွင်နေ90တပြုတ်ဗေဒနိဋ္ဌိတံဒါခင်ဗျာဆရာကြီးစိုးကြီးရဲ့ခင်ဗျာဖြစ်ပါလေအဲ့တော့ဒီပြန်လေးကိုရေးသားပြီးမကြခင်ပါပဲသူ့ကိုမြန်မာနိုင်ငံကဗျာအဖွဲ့အစည်းဖြစ်တဲ့ကျွန်တော်တို့ပြင်မနာကပေါ့နော်ပြင်မနာကဆရာမောင်သက်ခိုင်ဦးရှိတဲ့အဖွဲ့ကနေပြီးတော့ကလေးရိုးမခက်ပေါ့ကဗျာစုဆိုပြီးတော့ဒီကဗျာလေးကိုစုချင်းမြင်ပါတယ်အဲ့တော့သူ့အနေနဲ့ကဗျာဆရာတယောက်ရဲ့ဘဝကဗျာဆရာကြီးစိုးကြီးကမြန်မာစာနဲ့ကြောင်းပြီးတဲ့ကဗျာဆရာလူငယ်တယောက်ပါအသက်အားဖြင့်38လောက်ရှိပါလိမ့်မယ်မြန်မာစာနဲ့ကြောင်းပြီးပါတယ်ဘန်စီရေးဝင်လို့ပါတယ်ဘန်မာစီရေးဝင်လို့သူကဗျာလေးတို့ရေသူကဗျာစာအုပ်တော့ကိုကျွန်တော်ထုတ်ပေးခဲ့မှုလေကျွန်တော်ထုတ်ဝေသူပေါ့သူလည်းကျွန်တော်တငယ်ချင်းပေါ့ကျွန်တော်ထုတ်ဝေသူသူကရေးတဲ့သူသူမလေးရေးလဲဆိုတော့ကျွန်တော်ဖတ်မိနေတယ်ဘန်စရေးတယောက်ငွေမကင်ချင်တာနဲ့ဘန်တတိတယောက်ငွေမကင်ချင်တာဒုပမလားလေဖတ်မိနေတဲ့စာလားလေးကသူဘန်စရေးလုတ်ခဲ့လမ်းတွေကိုပန်းတွေရဲ့နာမည်ပြီးတော့ဝေးသလားလမ်းတွေကိုပန်းတွေရဲ့နာမည်ပြီးတော့ဗရာစီစွာလန်းငူဝလန်းပါလန်းညာလန်းလမ်းတွေကိုပန်းတွေရဲ့နာမည်ပြီးတော့ဝေးသလားအဆရှိတဲ့ဒီလိုကဗျာကောင်းလေးတွေကိုရေးသားခဲ့တဲ့လူငယ်ကဗျာဆရာတယောက်ဖြစ်ပါတယ်မြန်မာနိုင်ငံနဲ့ဝေးကွာနေတဲ့အချိန်မှာကျွန်တော်တို့မြန်မာကဗျာဆရာများရဲ့ကဗျာများနဲ့ထိတွေ့စေခြင်းနဲ့အနုပညာနဲ့ဤဆက်ခြင်းစေခြင်းနဲ့အဲ့ဒီကဗျာတွေထဲမှာတာမန်ပေါ်ပေါ်ပါပါရေးထားတဲ့ကဗျာမျိုးမဟုတ်ဖဲနဲ့တိုင်းပြည်နိုင်ငံရေးနဲ့ဆိုင်တဲ့ထိတွေ့ဒုက္ခမှုတွေနဲ့ကဘာဘူပါမျက်ချိန်မပြတ်တဲ့အမြင်မျိုးကိုမြင်စေချင်ပါတယ်။နောက်တစ်ခါစာအုပ်စာတမ်းအခက်အခဲရှိရင်တောင်မှဒီကနေ့ online ပေါ်မှာကျွန်တော်တို့ကဗျာဆရာတိုင်းနေပါမှာ online သုံးကြပါတယ်။အဲ့တော့အဲ့ line တွေပေါ်မှာကျွန်တော်တို့စာရီကဗျာတွေရှိပါတယ်။မြန်မာနိုင်ငံကိုလွန်ဖြီလို့ရပါတယ်။အလွန်ပြည်အောင်လုပ်လို့ရပါတယ်။ကျွန်တော်တို့လူငယ်တွေဟာမညံ့ဘူး။ကျွန်တော်တို့စာပေအနုပညာသမားတွေဟာပြည်သူလူထုနဲ့တထက်ထဲကြအောင်နေတဲ့သူတွေဟာအမြဲတမ်းလောင်ကျွမ်းနေတဲ့တိရ6ဒီဆိုတဲ့ပုံမှန်တရားမျိုးနဲ့တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီခီးစဉ်တစ်လျှောက်လုံးမှာကျွန်တော်ကဗျာလေးတွေကနိုင်တဲ့များစူးစမ်းပြီးတော့ရွတ်ခဲ့ပါတယ်။ဒါလေးကိုလည်းစာအုပ်အနေနဲ့ပြန်ရေးချင်တဲ့စိတ်ကလေးရှိနေတာလေ။အချောင်းလေးပါပါတယ်။အဲ့တော့ဒီကုန်းချုပ်အနေနဲ့နောက်ဆုံးပိုင်းအနေနဲ့
ဒီနေ့တို့ရဆောင်ရတဲ့စာပေရှင်မိတ်ဆွေများအလုံးကျေးဇူးတင်တယ်ပြောစရာစကားတွေအများကြီးရှိပါတယ်သို့တော့အချိန်နဲ့တိုင်းတာနဲ့ဖိုင်းဖြတ်ပြီးတော့ပြောရတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလောက်ပဲပြောနိုင်ပါလိမ့်မယ်အချုပ်စကားတော့ပါလဲဆိုရင်တောရတရရောက်တဲ့အခါမှာလူတစ်ယောက်ကမနှုတ်ဆက်ပါဘူးသူ့ရဲ့နှုတ်ဆက်စကားအင်မတန်ရိုးရှင်းပါတယ်ဆရာဟုတ်ကဲ့ပါတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတာလွယ်ပါမလားဆရာဘယ်လွယ်မလဲဗျာလို့တိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတာလွယ်ပါမလားဘယ်လွယ်မလဲကျွန်တော်ဟာကိုမိသားစုလေးကိုတော်မနေရုံးခံနေရတဲ့သူပါဆရာဟုတ်တာပေါ့တိုင်းပြည်ကိုအုပ်ချုပ်တယ်ဆိုရင်တော်ဖို့တတ်ဖို့လူမပေါ့ဆရာလူတာပေါ့ဗျာလို့ဆရာရဲ့ဆရာတို့ကလူကြီးတွေနဲ့လေးစားတဲ့လူမျိုးလို့ပြောတာပါတဲ့ကျွန်တော်တိုင်းပြည်ကိုအုပ်ချုပ်နေတဲ့သူတွေနဲ့တွေ့ရင်ပြောပေးစမ်းပါဆရာရဲ့ပါပြောရမလဲတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတော့တော်ဖို့တတ်ဖို့လုံးပါပါဆရာတဲ့ဒါပေမဲ့ကျွန်တော်တို့တိုင်းပြည်ကိုအုပ်ချုပ်တဲ့နေရာမှာမတော်ချင်းနေပါစေမတတ်ချင်းနေပါစေစိတ်ကောင်းနှလုံးကောင်းလေးနဲ့တော့အုပ်ချုပ်ပေးပါလို့ပြောပေးပါဆရာဒါကြည်လက်လူတို့ကြည်တော်သားကြီးတယောက်ရဲ့ရင်ထဲကပွတ်ထွက်လာတဲ့စကားတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတော့တော်ဖို့တတ်ဖို့လုံးမယ်ကျွန်တော်တို့တိုင်းပြည်နိုင်ငံအုပ်ချုပ်တဲ့သူတွေမတော်ဘူးမတတ်ဘူးဆိုတာကျွန်တော်တို့သိကြတယ်တိုးတော့သူဆက်ပြောတယ်မတော်ချင်နေပါစေမတတ်ချင်နေပါစေစိတ်ကောင်းနှလုံးကောင်းလေးနဲ့တော့အုပ်ချုပ်ပေးပါရှင်းမလားကျွန်တော်တို့ကြည်ညိုရတဲ့ဆရာတော်များရှိပါတယ်အထွတ်မြတ်ထားအပ်တဲ့ဘာသာရေးကိုတော့ခြားနေတဲ့အထိကလထိုင်အတွက်ယာထုအတွက်အာနာအတွက်ဘာသာရေးကိုတောင်းမထောင်ချောက်အဖွဲစိတ်ညစ်ညူးဖွယ်သုံးဆွဲတဲ့သူတွေရဲ့နှလုံးသားအင်မတန်ရုံမုန်းစရာကောင်းပါတယ်ဒါဟာကျွန်တော်နိုင်ငံမှာလက်တွေ့ကြုံတွေ့နေရတဲ့ခက်ခဲတွေဖြစ်ပါတယ်။ဒါကြောင့်အဝေးရောက်မိတ်ဆွေများအနေနဲ့မြန်မာနိုင်ငံကိုပြန်ငှက်ဆောင်ကြည့်တဲ့အခါမှာကျွန်တော်တို့တတ်ဆွမ်းသမျှအလုပ်တွေလုပ်ကိုင်ဆောင်နေကြပါတယ်။အဲ့တော့ကျွန်တော်တို့ကိုခုလိုရင်းနှီးမြှုပ်ထွေးစွာအားပေးတဲ့အတွက်ကျေးဇူးတင်တယ်။ဆောင်းတော့ကျွန်တော်ပြောတဲ့အကူအညီပေးလာနိုင်တဲ့တနေ့မှာကျွန်တော်တို့နိုင်ငံရဲ့စာပေမှုပညာရင်ကျေးမှုနဲ့စာကြည့်တိုင်းများနဲ့လူငယ်များရဲ့အနာဂတ်ကိုတတ်ဆွမ်းတဲ့ဘက်ကထောက်မှအစေယူပေးနိုင်ကြပါစေလို့ဆန္ဒပြုရင်းဒီကုန်ချုပ်ပြစီ။